ခလေးအဆင့်နဲ့မနေနဲ့ဖရားရဲ့ဗါနဲ့သာဖြစ်ရမယ်ခလေးဆိုတာအမွေမရဘူးလောကကိုလည်းမအောင်နတ်ဆိုးလည်းမအောင်ဖရားသခင်ဝိညာဉ်တော်ပဲ့ပြင်သလားမပဲ့ပြင်ဘူးလားဒါလည်းသူမသိဘူးမသိတဲ့အခါကျတော့လူတစ်ယောက်ကသူ့ကိုလာချိန်ချောက်နေလွယ်လွယ်လေးပဲခလေးကိုလေဖရားကဖုံပြလေအဲ့ဒါအလိုလိုကြောက်ပြီးအဲ့အောက်ကလူကစင်ပေါ်တက်ပြီးမိုက်တက်ပြီးဖရားကဖုံပြတယ်ပြောအဲ့ဒါကြောက်တော့တကယ်သူ့ဘုရားပေါ်ပြတာမပေါ်ပြဘူးဘလူသိတကယ်တော့သူ့ဘုရားကပြောကမ်းလို့လားသူလျှောက်ပြောတာမဖြစ်တာဒါလည်းမသိဘူးတကယ်ဘုရားကပြောကမ်းတာဖြစ်တယ်မလားအဲ့ဒါလည်းမသိပြဘူးအဲ့လိုအမျိုးမျိုးဘုရားပေါ်ပြတယ်ဆိုပြီးတော့မပေါ်ပြဘဲနဲ့ပေါ်ပြတယ်ပေါ်ပြတော့လည်းပေါ်ပြမယ်ပေါ်ပြမှန်းပြမသိအဲ့လိုမျိုးလေးအများကြီးရှိဆိုဒီနေ့ကျွန်တော်ဘာဝင်ငါကျင်နေဆိုတော့အဲ့ဒီစကားတွေကိုပိုက်ချပြီးနားလည်တတ်ဖို့လိုတယ်စကားတွေအဲ့မနေ့ကတင်ပြီးကျန်းစာဖတ်မဖတ်ရင်နားလည်မှာမဟုတ်ဘူးကဲတော့ဒီနေ့ထပ်ပြီးဝင်ငါမှာကဖခင်ဒီလောကကြီးမှာကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာအင်မတန်တတိထားရမယ့်နေရာတွေအများကြီးရှိအဲ့ဒါနဲ့ပတ်သက်ပြီးတစ်ချက်တော့ကြည့်အောင်တရားဟောရကျမ်းတရားဟောရကျမ်းအခန်းကြီး7အပိုင်ငယ်1ကနေ3တွေ့ပြီးတစ်ချက်ပါတရားဟောရ73တက်ကနေ3တွေ့ရင်ကျွန်တော်တစ်ချက်ပါပြီရှင်တက်တက်
ဒီကျမ်းစာကိုဒီကျမ်းစာထာဝရကာလတည်းမှတ်နေတဲ့အရာဖြစ်တယ်အာမင်6လမှန်တဲ့စာအုပ်မဟုတ်အနှစ်တစ်ထောင်မှန်တဲ့စာအုပ်မဟုတ်ထာဝရကာလတည်းပါတယ်လေမှန်နေတာကျွန်တော်ပြောမယ်တရားဟောဆရာဆိုတာမှားတတ်လားမှားတတ်ပါဘူးအိုးမှားမှားမှားအသိတော်မှားတတ်လားမှားတတ်ပြောမနေနဲ့ချိတ်ဆုံးကမှားတယ်ကျမ်းစာကြောင်းမှားတတ်လားမှားတတ်မှားတတ်တာပေါ့ဌာနချုပ်ပေါ့အိုးမှားမှားမှားဒါဆိုရင်ပြင်းလို့ပြောရင်ကျမ်းစာကပြင်စရာရှိလားလူမှာပဲပြင်စရာရှိလူမှာပဲပြင်စရာရှိတာကျမ်းစာပြင်စရာမရှိဘူးကျမ်းစာပြင်စရာမရှိဘူးအမြဲတမ်းမှန်တယ်ထာဝရမှန်တယ်ဖယားစကားလူကတော့မှားတတ်တယ်အခွင့်အစည်းကလည်းလူလောက်တာဖယားလောက်တာမဟုတ်ဘူးယေရှုနာမနဲ့ထထဖွဲ့တာအဲ့ဒါဖယားလောက်တယ်မပြောနဲ့လူလောက်ထားတာသူ့ဥက္ကဋ္ဌရာသူပြုတ်တာနဲ့ကွဲရောကြည့်နော်လူလောက်တာအခွင့်အစည်းဖယားလောက်တာမဟုတ်ဘူးအဲ့တော့အခုဒီမှာဘယ်တော့မှမမားတာပါလဲကျမ်းစာတမာကျမ်းစာအဲ့တော့တမာကျမ်းစာကပြောပြီးတင်းတို့ထဲထဲမှာအိမ်မမတ်တဲ့လူပရောဖက်ပြုတဲ့လူပေါ်လာမလားပေါ်လာမင်းပေါ်လာတဲ့ခါကျရင်သူတို့ကတဲ့ဘာလုပ်လဲဆိုချင်းအံ့ဩဝဲအမှုနမိတ်လက္ခဏာပြမလားပြမယ်သူတို့ပြတဲ့အံ့ဩဝဲမှုနမိတ်လက္ခဏာတွေကတချို့တဝက်မှန်မလားအကုန်မှန်မလားအကုန်မှန်မယ်ကျမ်းစာပြောတယ်မှန်မယ်ပြည့်စုံတော့လေသူတို့စကားကိုနားမထောင်ရဟဲ့ဖီးယားရင်သူတို့စကားနားမထောင်ရင်သူစကားနားထောင်မလားဒါကြာကြည့်သူကဘာဖြစ်လို့သူတို့စကားကိုနားမထောင်ရလို့ပြောလဲဆိုလို့ရှိရင်အဲ့ဒီပရောဖက်ပြုတဲ့လူအိမ်မက်မက်တဲ့လူနမိတ်လက္ခဏာကပြည့်စုံတယ်ဆိုတဲ့အခါမှာသူ့ကိုတေချာကြည့်သူ့ရဲ့စကားမှာသူ့ရဲ့အိမ်မက်မှာသူ့ရဲ့ပရောဖက်ပြုချက်မှာဖျားဘက်ခေါ်သွားမလားအချားဘက်ခေါ်သွားမလားအချားဖျားဘက်လားအချားဘက်အချားဘက်တခြားဘက်ကိုခေါ်သွားမှာဒါကြောင့်ကိုကတခြားကြည့်ရတယ်ဒီပရောဖက်ပြုချက်โอเคပြောတဲ့အတိုင်းဖြစ်တယ်ကောင်းပြီအိမ်မက်မက်တဲ့အတိတ်ပဲအကုန်ပြောတဲ့အတိုင်းဖြစ်တယ်ဟုတ်ဒါပေမဲ့သူ့တခြားကြည့် तू ကဘယ်ဘက်ကိုခေါ်သွားမှာဖယားဘက်ကိုလားဖယားကိုစန့်ကျင်တဲ့ဘက်ကိုလားဆရာစန့်ကျင်တဲ့ဖယားကိုစန့်ကျင်တဲ့ဘက်ကိုခေါ်သွားမဲ့ဥစ္စာမျိုးဆိုရင်မှန်ရင်လဲမှန်တယ်မြန်မြန်ပြောမှန်ရင်လဲမှန်ထောင်ရမှန်ထောင်ရဦးမှားလို့နားမထောင်တာမဟုတ်ဘူးမှန်ရင်လဲနားမထောင်အောင်ပြည့်စုံရင်လဲနားမထောင်သူစကားကိုနားမထောင်ရနားမထောင်ရောဘာလို့လဲဆိုတေချာပါတယ်လေဒီကြမ်းပိုက်အငယ်တင်းတင်းမှာပါပြီးသားလေဓမ္မကြည့်ဘာလို့နားမထောင်အောင်လဲဓမ္မရေးသားလေပရောဖက်ပြည်တော်သူအိမ်မက်ကိုမြင်တော်သူတင်းတို့တွေပေါ်လာ၍တင်းတို့မတိသောအခြားတပါးသောဖျားကိုစီးကဲ့၍ဝိပုကြဆုံးဆိုလျက်သူကဘယ်ဘက်ကိုခေါ်သွားမှာတခြားတပါသောဖျားဘက်ကိုသူဘာလို့မှလဲခေါ်သွားမှာခေါ်သွားမှာပင်ဘာပြပြီးခေါ်သွားမှာလဲမေလက္ခဏာညံ့ပြောဘာပြပြီးခေါ်သွားမှာလဲမေလက္ခဏာဘာပြုတ်ပြီးခေါ်သွားမှာလဲအံပွဲအံပွဲအမှုပရောဖက်ဟုတ်လားပရောဖက်ပြုတ်အံပွဲအမှုပြုတ်မေလက္ခဏာပြပြီးမှတင်းကိုဘယ်ဘက်ခေါ်သွားမလဲအချားတပါသောဖျားဘက်ကိုတင့်ခေါ်သွားရောဆိုသူပြတဲ့နမိတ်လက္ခဏာတွေပြည့်စုံလားပြည့်စုံပြည့်စုံနေဒါမဲ့နားမထောင်ပါဘူးဘာလို့လဲဆိုသင်ချာကြည့်ရအချားဖျားဘက်ကိုသူခေါ်သွားတော့ဒါကြောင့်သူလုတ်တဲ့နမိတ်လက္ခဏာပြည့်စုံနေကနားမထောင်ဘာလို့ဖျားပြောပြီးသားအဲ့ဒါပေါ်လာမယ်ထောင်လားမဟုတ်လားပေါ်လာမယ်ဒါပေမဲ့အဲ့ဒါကဖျားလွတ်လိုက်တဲ့သူမဟုတ်ဘူးဖျားလွတ်တာမဟုတ်ဘူး तू ကကိုယ့်ကိုနမိတ်လက္ခဏာပြပြီးဘယ်ဘက်ခေါ်သွားမှာလဲခြားတော့ခြားတပါးသောဖျားဘက်ခေါ်သွားတော့ဒါကြောင့်ဒါမျိုးကိုဘာမလုပ်ရဘူးလဲမယုံနားမထောင်ရဘူးမယုံရဘူးတေချာပြောတယ်ကျမ်းစာကအဲ့တော့လွယ်လွယ်လေးရှင်းပြမယ်ဓမ္မကြီးအလွယ်ဆုံးနည်းရှင်းပြကဘာမှာခင်ဗျားတို့ online ကြည့်တဲ့လူတွေသိလိမ့်မယ်ငါတစ်ချိန်လုံးကြည့်နေတာပဲ online ရနိုင်ငံသားမှဆိုအမလီအဝိုင်းတောင်နေဖို့အချိန်ရှိဗမာပြည်ဆိုအဝိုင်းလေတစ်ချိန်လုံးလေနောက်ဆုံးဖုန်းကင်တာအဝိုင်းပဲဖြစ်ဘလောက်မှတ်ပြီလဲဆိုလို့ရှိရင်ဖုန်းမကင်ခင်ကအဝိုင်းကိုကြုံမြင်ကြည့်အဲ့တော့
online မှာနာမည်ကြီးရစီရပြောသူကမီဒီယာလာပြီး interview ယေရှုဟာတဲ့ကယ်တင်ရှင်လားယေရှုတပါးတဲ့ကယ်တင်ရှင်လားသူ interview Jesus said I am the way or a way အဲ့ဒါနဲ့အင်္ဂလန်မှာတော့မသိဘူးအမေရိကန်နိုင်ငံမှာဆိုရင်ဆယ်ဖို့တဖို့ထက်တာဒီကြီးစရာမရှိဘူးဒါအမေရိကလူကြိုင်းနေကြမယ်ကြိုင်းနေတော့ဘူးဒီကြီးစရာမရှိဘူးဘာဖြစ်လို့ဒီလားသူ့နိုင်ငံရဲ့ဥပဒေကသူကဆယ်ဖို့တဖို့အစိုးရကိုသူကပေးဖို့ပြရဖျားเจ้าကိုပေးလိုက်ရင် receipt ကိုယူသွားပြီးအစိုးရကိုပြလိုက်ရင်အစိုးရအောင်ဆယ်ဖို့တဖို့ပေးစရာမလိုတော့ tax ထဲမှာဆယ်ရာခိုင်နှုန်းပေးစရာမလိုတော့ဘယ်နည်းဖျားเจ้าကိုပေးလိုက်ပြီလေအဲ့တော့အစိုးရနဲ့ဖျားเจ้าတစ်လိုင်းနဲ့ထားထားတာသူ့ဥပဒေအရအဲ့တော့အစိုးရကိုပေးရင်ဆယ်ရာခိုင်နှုန်းဖျားเจ้าကိုပေးရင်ဆယ်ရာခိုင်နှုန်းဒါမဲ့ဖျားเจ้าကိုပေးရင်အဲ့ဒီ receipt ကိုအစိုးရကိုပြလိုက်ရင်အစိုးရကတနည်းပြည့်တနည်းပြည့်ရင်အစိုးရကတက်ဆောင်တဲ့လူကိုအစိုးရကပြန်ပြီးဘောက်ဆူမပေးဘူး။ဖခင်เจ้าပုံမှန်ဆရာခိုင်လုံးထဲတဲ့လူခရစ်ယာန်ဖြစ်ဖြစ်မဖြစ်ဖြစ်သူတို့ကိုအစိုးရကပြန်ပြီးတော့မှ claim ပေးတယ်။ဒါဆိုရာခိုင်လုံးတချို့ပြန်ပေးတယ်။အော်ဒီဖခင်เจ้าမှာပြီးတော့ပုံမှန်သစ္စာရှိတယ်။နေ့ကိုပြန်တချို့တဝက်ပြန်ပြီးပြီ။ဒါဆိုအစိုးရကိုပေးတာနဲ့ဖခင်เจ้าမှာပေးတာဘယ်ဟာမြတ်လဲဆရာเจ้าမှာဟမ်ဆရာเจ้ามาပေးတော့နည်းနည်းပပအစိုးရပြန်ပေးပါလေတနည်းပြေးအစိုးရကိုပဲပုံမှန်ပေးရင်ဘာမှမရဘူး0ဘာမှပြန်မရဘူးအဲ့တော့ဟိုနိုင်ငံနေမှာကပုံမှန်ပေးတယ်ဆိုရင်လဲသူတို့ကဟိုမှာပြန်ရတယ်လေပြန်ရတာအဲ့တော့ခရိယာမဟုတ်တဲ့လူတွေလည်းပေးတယ်ဆရာเจ้าခရိယာမဟုတ်တဲ့ချာပါတာလေဖျားเจ้าလာတက်တယ်လာပြတ်ပြီးပေးအေးနင်ဒီဖျားเจ้าငါကိုလိုကလန်လို့ငါတခြားဖျားเจ้าပြီးအဲ့တော့ဖျားเจ้ามาရှိတဲ့သေုပ်ဆရာတွေကလေအချားပါတာတွေလည်းလာရင်လေသူတို့လည်းအញ្ញမ်းမထိခိုက်အောင်မနေတတိထားပြီးဟောရတယ်ဘာလို့သူတို့လည်းပုံမှန်ပေးတာဟုတ်သူတို့ပေးတာချင်းလို့လားဟိုဘက်မှာပြန်ရဖို့ရှိလားဒါပေါ့မပေးလေဟိုမှာပေးရမှာပဲဟိုမှာပေးတယ်ဗျာပြန်မရဘူးဒီမှာပေးထားရင်နင်းနှပါပြန်ရအောင်တနည်းပြင်ကြည်အဲ့တော့တေယုဆရာကြီးကသတိထားတယ်တရားဟောရင်အဆုံးလာတာဟုတ်အဲ့တော့မီဒီယာအင်တာဗျူးကဲ Jesus says I am the way or a way I am the way ဆိုရင်မထိုင်နေတဲ့တော့အချားပါတာယေရှုတပ်ဘာတွေကတည်းရှင်ဆိုရင်တော့သွားပြီဒါဆိုကြံတဲ့ကတည်းရှင်ရှင်ဘောတင်နေတာI am away ဆိုရင် condition အများကြီးတရားတပါဒါဆိုသူတို့နည်းနည်းပြောတယ်နောက်ပုံမှန်ပြီးတယ်ကဲမီဒီယာအင်တာဗျူးပြီးမှဗီဒီယိုရိုက်နေပြီပြောဘယ်လိုပြောမလဲသိဦးစရာစဉ်းစားတယ်ဘယ်လိုပြောရကဲကျမ်းစာအတိုင်းပြောယေရှုက condition လားယေရှုတပါးရဲ့ condition လားတပါးရဲ့ကတိရှင်ပြောယေရှုတပါးတပါးရဲ့တပါးရဲ့ကတိရှင်တခြားကတိရှင်မှမရှိတာခမင်းယုံယုံမယုံယုံလေဘယ်ပါသာမစကောင်းနဲ့လေဒါမဲ့ तू မကဲဦးလေခမင်းကိုကြည့်ခိုင်းတာလေမဟုတ်လားကောင်းနဲ့လေအားလုံးပါသာဒါမဲ့ခမင်းကိုမှမကဲတာကိုကြည့်မှာကိုရပါလေဒါပေမဲ့ယေရှုကငါတို့ကယ်တာလေတူးလားဘယ်တူးမလဲငါစားနေရှင်းနဲ့နေစားငါရှင်းတူးလားတူင်ပြောလေကြော်ညာပေးမယ်နေတိုင်းခမ ्या ကြီးလာမှာဒီမှာကိုလောက်ကိုခံနဲ့ကိုပြည့်ယေရှုခံတူးလားဘယ်တူးမလဲတခြားစီအဲ့တော့ယေရှုကကတိရှင်အများကြီးတွေကတပါးလားယေရှုတပါးရဲ့ကတိရှင်ယေရှုတပါးရဲ့ကတိယေရှုတပါးရဲ့ကတိရှင်ကျမ်းစာပြောတာလေကစံတော်ထုတ်တဲ့စာဥမမဟုတ်တာကျမ်းစာပြောပြီးသားဒ
ဒါပေမဲ့အဲ့လိုပြောလိုက်ရင်အောက်မှာပုံမှန်ထည့်နေတဲ့လူကပြန်ခောက်သွားတော့သူတို့ကလေခရိယန်တက်ပုံများတယ်ထဲတာခရိယန်အရန်စိစစ်တာနောက်ပိုင်းတော့မေကုံးမင်းကြီးဆရာတဲ့ဒီခေတ်မှာတဲ့ကျေးဇူးတော်ခေတ်ဆိုတော့ဆက်ဖို့တက်ဖို့မထည့်ရလားကျွန်တော်ပြောရရတာဘောလို့ပြန်ခိုးတော့ရတယ်လို့မင်းတို့တဘောပဲဒီဘောဘာမှစလုံးလို့ရတာပဲပြီးမှကိုရိတ်တဲ့အခါတိသွားမှာဘောအဲ့ဒါတချို့လဲလက်ကြီးပဲထဲတာလဲအများကြီးပဲ10ယောက်ပြားရှိကိုအလူငွေအိတ်10ယောက်စလုံးစီသွားတာပဲ10ယောက်စလုံးထဲတာပဲအိတ်ကိုတွန်လိုက်တော့ကိုရွက်ပဲထွက်လာတယ်လေနောက်တယောက်ပါထဲလဲစဉ်းစားကြည့်ဘောဒီထဲမှာတိုက်ဆိုင်ရင်ခွန့်တော့အဲ့တော့အချားပါတာဒီလည်းအများကြီးနေထက်နေလေဆိုတေယုဆရာယေရှုဟာကယ်တင်ရှင်ပါယေရှုတပါးကယ်တင်ရှင်လို့သူမပြောတော့ကြည့်ဒါဆိုရင်ကျမ်းစာနဲ့ kait လားပြော kait လားယေရှုကယ်တင်ရှင်ကယေရှုတပါးကယ်တင်ရှင်ယေရှုတပါးကယ်တင်ရှင်အေးအဲ့တော့ तू ကအံလွဲပြေးလိုက်ယေရှုကယ်တင်ရှင်ယေရှုဒါလေးကယ်တင်ရှင်မပြောဘူးဟာတခါတော့မီဒီယာတခါတော့ကြေညာပြလိုက်အင်တာနက်မှာထည့်ပြီးပြောလိုက်ကြည့်အဲ့ဒီစနစ်ဟာတပြေးပြီးနေအဲ့ဒါလေးခလေးကစားရင်းနဲ့ဖြစ်လာတာမဟုတ်ဘူးတိတိချာချာစနစ်တကျနဲ့ဒီဟောဝါဒကိုစနစ်တကျနဲ့ဖြတ်နေတာကပါပမာပြူတော်ရောက်လာပြီ။ဒါကြောင့်ကျွန်တော်ကျန်းစတင်တဲ့နေရာမှာတင်တန်းတိုင်းမှာနောက်ဆုံးအချိန်မှာအဲ့ဒါအမြဲပြောတယ်ကျွန်တော်ခက်ပြက်ပြက်ပြောတယ်ပမာပြူ။ဘဝပြူတော်ရောက်လာ။အဲ့ကျွန်တော်ကယေရှုကယ်တင်ရှင်လို့မပြောဘူး။စံတို့ပြက်ပြက်ပြော။ယေရှုဒါလီကယ်တင်ရှင်။အာမင်။အာမင်။ယေရှုကယ်တင်ရှင်မဟုတ်ဘူး။ယေရှုဒါလီကယ်တင်ရှင်။ကဲဒီရှင်အများကြီးကတဘာမဟုတ်ဘူးသူတဘာနေပဲကဲတာလေခမစစ်စားကြည့်မောတခြားကဲဒီရှင်ရှိနော်ကျွန်တော်ကတခြားကဲဒီရှင်ရှိယေရှုတော်မျိုးခရိယံစိတ်ပုံလို့တခြားပဲယုံမှာပေါ့အဲ့ဒါဒါပဲဘယ်သူမှမမကဲတာအလုံးကိုလုံးကိုခိုင်မဲ့လေးပါတာအကုန်ကောင်းတာပဲလေကောင်းတာပဲပြတာအဲ့ဒါလုံးခိုင်တာပုံမှမလုံးနိုင်တာမဟုတ်လားအဲ့တော့ယေရှုတပါးတဲ့ဘက်ကဒါပေမဲ့ဓမ္မအခြားသောဖျားဘက်ကိုမလုပ်မလဲတဖြည်းဖြည်းခေါ်သွားမယ်ခေါ်သွားမယ်ခေါ်သွားတော့မယ်အဲ့ဒါကြောင့်မို့လို့အဲ့လိုပုပ်ကိုမျိုးတရားမြင်အောင်ကြည့်ရစံစာနဲ့တလွဲကိုသူကကျွန်တော်တို့ကိုခေါ်သွားတော့မယ်ပရောဖက်ပြုတယ်လို့ရှိစံစာနဲ့တလွဲကျွန်တော်တို့ကိုခေါ်သွားမယ်နမိတ်လက္ခဏာပြတဲ့သူရှိလားရှိလားကဲကျမ်းစာပြောတယ်ပေါ်လာမလားပေါ်လာမယ်အပြင်းရလားအထင်းရလားအထင်းရဒါဆိုရင်သူနမိတ်လက္ခဏာပြတာပြည့်စုံလားပြည့်စုံမယ်ပြည့်စုံရောမလားရောသူတို့စကားနားထောင်ပါမလားနားထောင်ရနားထောင်ပါဘာလို့လဲသူကိုယ့်ကိုတပြေးပြေးဖျားနဲ့ဝေးတဲ့ဘက်ကိုခေါ်သွားမှာစေလို့အဲ့တော့ဓာတ်နဲ့ဘူးလို့တယ်ဒီကာလမှာပရောဖက်ရှိလားကျမ်းစာမောင်ရှိလားအစစ်ကောရှိလားအတူရောရှိလားရှိတယ်ရှိတယ်ရှိတယ်အခုကျွန်တော်ကျမ်းသင်တန်းခုမှစနေတာနော်နောက်ပိုင်းမှာနားထောင်ရမယ်ပရောဖက်ပြုချက်ရှိတယ်အဲ့တသက်တင်ချပြင်ပြီဆိုအခုပထမအစစ်နားလည်ရမှာကအချာဖယားနောက်အချာဖယားနောက်ကိုခေါ်သွားမယ်ဘောရပါရှိလားတို့နမိလက္ခဏာပြမလားအားလုံးမှန်လားတို့စကားနားထောင်မလားနားမထောင်ရနားမထောင်အောင်နားမထောင်ပါဘူးဆိုတာပရောဖက်ပြုတာမှားလို့လားမှန်လို့လားအချားဖျားဘက်ခေါ်သွားမှာစိမ့်လားအချားဖျားဘက်ခေါ်သွားမှာအေးအဲ့ဒါကြောင့်ကိုကကွက်ကြော်မြင်ရတယ်သူပရောဖက်ပြုချက်ကိုနားထောင်သူ့ကိုကြည့်ဖျားခင်လွတ်တာဟုတ်လားမဟုတ်ဘူးလားသူချကြည့်ရတယ်ဒါဆိုရင်ဖျားနဲ့ဝေးအောင်လုပ်မဲ့ပရောဖက်တွေရောရှိလားရှိတယ်သူတို့မှာရောနမိတ်လက္ခဏာရှိလားရှိတယ်ဒါပဲအဲ့တော့နမိတ်လက္ခဏာမြင်နိုင်ယုံလို့မရဘူးအဲ့ဒါနားလည်ရတယ်ကဲနောက်တစ်ချက်ကိုကြည့်နောက်တစ်ချက်ကြည့်မယ်ယေရမိ
นัสกูชิยี่ยมินนัสกูนัสต้องยิ่งพลังยี่ยมินนัสกูนัสต้องยี่ยมินอะไรจ้าขันยินนัสกูอะไรยินนัสต้องพลังသာကိုပြောကြပြီငါတိတိအတိုင်းတတ်တယ်ဖြစ်တည်ဟုသာရိယဘုရားမိန်တော်မူ၏ဟုတ်ပြီလိုက်စုငါမမထားပဲငါမမထားပဲငါဤနာမကိုအမိပြု၍ငါဤနာမကိုအမိပြု၍မူတာစကားကိုမူတာစကားဟောပြောကြขอประชาติงามมมาทาเบงาอีนามะอภิปิ้วยุมุตตาสกาโกขอประชาติขอပြောเนี่ยหลูเนี่ยมาปรพัทปิ้วพี่ฮอได้แท้มางามมมาทาเบงาอีนามะโกอภิปิ้วยุเฮ้พญาทခင်ပြောไข่เนี่ยดาမျိုးดิลามล่ะลามล่ะเฮ้เยชูนามาเนี่ยลาเลยละมคันพุทธาปีถั่วตัวเมบาทินเลยอัมมณีพะยาจันสากูเตชาจีตูหาตูบานามาเนี่ยลาล่ะพยาทะคินลွတ်เตโนเปียวๆบามาจောက်เสียไม่รู้เตชาจีจันสากะพยาเปียวบิงามมาทาเปพยาไม่เปียวบุงามมาทาเวงาอีนามะကိုအမိပြု၍ကြည့်နော်ဒါဆိုဖယားမခိုင်းပဲနဲ့ဖယားနာမည်ကိုအလွဲသုံးသားလုပ်တာပေါ်လားမလားပေါ်လားမယ်ပေါ်လားမလားပေါ်လားမယ်ပေါ်လားမယ်ဖယားမခိုင်းပဲနဲ့ဖယားနာမောက်အလွဲသုံးသားလုပ်တယ်တွေ့လားကျမ်းစာတိချပြောတယ်ငါမမာထားပဲงาอีนามะကိုအမိပြု၍ဒါကြောင့်မလို့เยชูนามะเนี่ยลาเลยโปยได้เลยจนว่าเล็บครับดานี่ပြောน่ะดิพญาเนี่ยง่าပြောกูดิเยยมิมาหรอล่ะง่าไม่ပြောแม้เนี่ยเลยง่านำเนี่ยลาไปเนาะเนี่ยจิ๊ดๆลงเลยอ่ะเมนเนาะเมนโคันดิพญานามะเนี่ยลาโลเล็บขันไอ้ตาบาโลขันยะเลยลาไม่เมนเนี่ยจ้ะซาผัดนี่กูเล็บขันไข่เนี่ยเนี่ยนี่เล็บขันพี่แล้วจีนอวาวามีไล่ชวยมาทีเนี่ยအဲ့ဒါဒီနေ့ဘဝတတ္တာမှာအရေးကြီးတယ်ဆိုငါမမထားပဲငါနာမကိုအမိပြု၍ဘာစကားပြောလဲမူတာစကားလိမ့်နာလိမ့်နေလိမ့်နေပြောမယ်အဲ့ဒီကြားပိုက်ကအောက်မှာထိုင်နေအခွဲကိုပြောတာလားအပေါ်တက်တဲ့အခွဲလားအပေါ်တက်တဲ့အေးတန်ဖို့ကျင်းလာခုမှပဲစာခွာရတဲ့လူအဲ့ဒီအပေါ်မှာပြောတိုင်းမယုံနဲ့ကျမ်းစာကပြောပြီးပြီငါမမာထားပဲငါနာမကိုအမိပြုပြီးပါလို့လဲလိမ့်နေဒါဆိုဖယားနာမနဲ့လာတိုင်းလက်ခံရမှာလက်ခံရဘူးဖယားနာမဆိုရင်ဇကလုံးပါလာတိုင်းတကယ်ဖယားလွတ်တာရှိလက်ခံပေါ့လွတ်တာလည်းရှိတယ်လေလွတ်တာလည်းရှိတယ်လက်ခံရမှာပေါ့လက်မခံရင်အမင်္ဂလာဖြစ်မှာပေါ့ဒါပေမဲ့ဖယားမလွတ်ပဲနဲ့အလွယ်သုံးသားအတုအလိမ်ရောရှိလားရှိတယ်ရှိတယ်လာမယ်လာမယ်ဒါမျိုးတွေပေါ်လာမယ်သူတို့ကမှုတာပြောမယ်ကဲလိုက်စုငါတိတိအတိုင်းငါတိတိတတ်တယ်ဖြစ်တည်ဟုတတ်တယ်ဖြစ်ထောင်ရပြမိတ်တော်မူဤထောင်ရပြမိတ်ငါတိတိအတိုင်းငါတိတိတတ်တယ်ဖြစ်တည်ဟုတတ်တယ်ဖြစ်ထောင်ရပြမိတ်တော်မူဤထောင်ရပြမိတ်တော်မူအမလေးသူကလာပြီးဟန်ပြတော့တာတတ်တယ်ပါပါမှန်လားနော်သူအာလူဖောက်သွားတာတတ်တယ်နဲ့အထောက်ထားရှိတယ်အမလေးဘယ်သူပါဖြစ်တဲ့အကုန်ပါလာတဲ့သူစီမတတ်တယ်ပါတခါတည်းခံသွားလိုက်မယ်နော်အမလေးမျက်စိကနဲ့လူတော်တခါတည်းသူ့ကိုကြည့်နေမြင်သွားမယ်။နားပင်တဲ့လူတော်ဟတ်ကောင်းနေပါနဲ့ထောက်သွားမယ်။ဒီမှာတေချာကြည့်။သူ့မှာတတ်တယ်ပါလာလား။ပါလာတယ်။ဖျားလွတ်လား။ပြင်းပြပြောဖျားလွတ်လား။ဖျားခိုင်းလား။ခိုင်းဘူး။ခိုင်းဘူး။ဒါမဲ့ပေါ်လာမလား။ပေါ်လာမယ်။ပေါ်လာမယ်။ဒီလိုမမေးနဲ့။
င်ရဘာဖြစ်တော့အဲ့ဒါမျိုးတွေလောက်တာလေရှုပ်ရှုပ်ရှက်ရှက်သူ့နာမနဲ့ဆိုငါလက်ခံတာပေါ့အေးရှုပ်ရှုပ်ရှက်ရှက်ဒီဘာလို့လုပ်တာဓမ္မဆရာကြီးကလေတင်နှုတ်ကပတ်တော်နဲ့ယက်ဒီကိုသူ့ဘုရားပြောပြတာနေ့နေ့ကြီးပြီးကျန်းစာမဖတ်ပဲလေဟမ်နေ့ကျန်းစာဖတ်ပါလားကျန်းစာဟုတ်ကဘယ်နှုတ်ရှိလဲတောင်းထူလားပါလားထူတယ်ထူတယ်ဟိုင်ဖုန်းနဲ့တည်းလိုက်ပပမမ်မိုရီနဲ့တည်းလိုက်ကဘာမှာတရားစာအုပ်ထဲမှာအပါဆုံးစာအုပ်ကကမာကျန်းစာရှိစိတ်တဲ့တရားသွားရှာဗုဒ္ဓဘာသာပြောမလားဟိန္ဒူပြောမလားမွတ်စလင်ပြောမလားစိတ်တဲ့စာအုပ်သွားကြည့်ဘီရိုလိုက်ရှိတယ်ဒီများကျဲရတာခရီးအမြတအုပ်အဲ့ဒါတော့ပြောင်းပါပြီးအလိန်ခံရအောင်ဖျားကိဘာလောက်တာလဲတဲ့ကျန်းစာတော့မဖတ်ပဲနဲ့တဘောပေါက်လားအေးကိုယ်ဖတ်ပါလားကျန်းစာမဖတ်တော့အလိန်ခံရတယ်ခံရပြီပေါ့အခုမှမျက်ရည်နဲ့ပါတယ်မရဘူးဖျားသိကိုကြိုပေးပြီးသားကျန်းစာမဟုတ်လားအဲ့ဒါဖတ်ရမှာပေါ့ဒါဆိုကိုအနေမခံရတော့ဘူးပေါ့အဲ့တော့ဒီဖျားကိဘာဖြစ်လို့အဲ့လိုထားလဲဆိုတော့ကျွန်တော်တို့တွေကဖျားကိုစိတ်နှလုံးကျွေးမဲ့တကယ်ချစ်တယ်လားမချစ်ဘူးလားအဲ့ဒါနဲ့စုံစမ်းလားတကယ်ချစ်တဲ့လူကချစ်တဲ့လူကစကားပြောလားကောင်းမလေးကောင်းလေးတကယ်ချစ်ရင်ကြာကြာမှတစ်ခါချင်းလားခဏခဏချင်းစဉ်းစားကြည့်ကိုယ်ပဲတွေ့ပြန်သွားဖုတ်ပြစက်အိမ်မရောက်သူညထားပေါ်နေစအဲနေကောင်းပါလားအခုခက်တယ်ဘာနေကောင်းလားလေအယူမတွေ့တာကြာပြီတော့အခုပဲကြာပါလားဖျားပြီးခင်တင်တကယ်ချစ်မယ်ဆိုရင် तू နဲ့စကားခဏခဏပြောမှာပေါ့ဟောလာမောင်းလား तू ပြောတဲ့စကားကျစားလीဖတ်မှာပေါ့ဒါဆိုခဏခဏဖတ်ခဏခဏဖတ်ခဏခဏဖတ်တော့သိမလားမသိဘူးလားနားလဲမလားနားမလဲဘူးလားနားလဲဆိုတော့ကိုယ်စကားလိမ့်လို့မရဘူးဖေရတော့မရပါဘူးမင်းဒီမှာအစစ်အတူဆိုတာလေကဲအတူဆိုတာအစစ်နဲ့တူလားတူမတူလားအမျိုးမျိုးမပြောနဲ့အတူဆိုတာအစစ်နဲ့တူလားတူအောင်လို့ထားတာမတူလားတူတူအောင်တူအောင်တူတယ်တူအောင်လုပ်တဲ့လူကလေတူအောင်လုပ်တာလားအစ်စ်နဲ့လုံးဝမတူအောင်လုပ်လားတူအောင်လုပ်လားတူအောင်လုပ်ပြောတူအောင်လုပ်တူအောင်လုပ်နိုင်အမြဲတမ်းအစ်စ်သုံးနေကြသူကအတုကိုတိတယ်တိလားတိရဲ့ဟာတိတာပေါ့တိတာပေါ့သုံးနေကြလူကဟုတ်လားမဟုတ်လားဟုတ်တယ်တိတာပေါ့အချို့မလုံးဝမစားတဲ့လူကဟီးရတော့လိုက်တာအချို့မပါမပါဆိုတယ်ဇွန်နဲ့လိုက်ရှာစရာရှာဖို့တင်တာနဲ့ချက်ချင်းတည်ဟုတ်လားဟုတ်တယ်အေးပြီးတော့မောအချင်းတော်ကလေမျက်စိမိတ်ပြီးတော့ဓမ္မပါးစပ်နဲ့တုံတာတပ္ပယာသီလာမကြီးသီလာတည်နှစ်ခုစလုံးချင်းဓမ္မခွဲတက်လားတခြားကြီးဒီမှာဖွဲလာလာရှာနဲ့ထိတာနဲ့သိလာရှာနဲ့ထိတာနဲ့သိဘာလို့လဲစားနေကြပြီစားနေကြဆိုရင်ဘာဖြစ်လဲသိတာပေါ့သိတာပေါ့ဟုတ်လားမဟုတ်လားအေးဓမ္မအတန်တော့နားထောင်စရာမလိုဖဏတ်တံပဲကြားတာအိမ်ပေါ်မှာတောက်တောက်တောက်ခလေးတို့ဖုကွာตั้วเมนโมลาบีตะกาขึ้นไหนตุ้มใหม่มาเยพนักน่ะก้องๆไม่มีลูตาน้อมมลาเดี๋ยวดอกพนักเนี่ยแหละตบอกอะเมียนจ้านี่จ้ะหุล่ะเอติเดดีมาพยาสกาลิเล็จแจ่ลายพยาสกาโจจินเลลายนี่ดาพยาสกาล่ะอะตุอะอย่างน่ะติล่ะပြီလားကောင်းကောင်းပြီပြီတယ်သူကဘယ်မသိပဲနေဘူးအစ်စ်ကိုအမြဲတမ်းတောင်းနေကြသူကအတူကိုကောင်းကောင်းပြီတယ်ဒါပဲခုခရိယာကြီး
ตมาจะตะก้องก้องนานี่พออะตุยปอไลติมะล่ะติราวะนาดอกนาเนติบิตุสะติชุยเนบิซะလိန်နဲ့အစင်မရောက်သူသိနေပြီသူရွှေတော့မယ်ငကူကလေးကအစစ်ကိုမှမသိတာခရီးချမ်းသာတယ်မသိမသိယေရှုကားလိုက်မသိလားတကယ်သိလားတကယ်သိလားဘယ်နှနာကြီးကြလဲလောဘကတည်းကသုံးနာသုံးနာသုံးနာသုံးရသုံးနာเตี้ยอ่ะเสียหลุดป่ะล่ะหมกอลุลุยได้อะกูโดนยาวตอกดิเตี้ยอึอายิเว้ยเป็นนายเลย3นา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 ยครับ3นาย3นายฮะ3นาย3นายครับอ๋อแกก็3นายโอเคหมก24นายอภิเอควายอ่ะนะฮะงานไหนทีอ๋อแต่ได้โดล่ะนี่แกจ้างกาวเนี่ยซีเวดะทีแล้วจะโดกิเลยชื่อเลยชื่อเลยไม่จะโดกิเลยอะลุจิวานาโอเคเนี่ยตะชาติตอมมิงเนี่ยเนาะเยชูอจอมเมเมดาต้องตายเปียวไล่งานไหนเปียวไล่ชอบไหนเปียวเยชูอ่ะก้าไล่ประมาณนี้6นายจ้ะอ๋อ6นายจ้ะตะมัจจิจานยอมไปเปล่าอะอธิษฐานมาคุ15 25มาลูริยะเยชูกูก้าไล่อ่ะย้ายเมมาจ้างซะมานั่นแน่ตะฉะดีนะคะนั่นน่ะตะฉะติตะฉะตินั่นน่ะตะฉะติสรอ่ะตรุเยนายโดเดียนายเนี่ยเปลี่ยนပြောရင်นั่นน่ะตะฉะติสรอ่ะมะน่ะ9นายขอเลยตรุนายอ่ะตรุเยนายอ่ะดีรู้สิธรรมสนิ6 3 9သူတို့နိုင်ငါဒီကိုကိုတစ်ချက်တီးလို့ခေါ်စက်နှစ်မှာနှစ်ချက်တီးဒါသုံးချက်တီးဒါနှစ်ချက်တီးသူတို့နိုင်သူတို့ဂျူးတွေတောင်းနေနိုင်ကြည့်နော်ဂျူးတွေကတစ်ချက်တီးနှစ်ချက်တီးသုံးချက်တီးနှစ်ချက်တီးမာကု15 25မှာယေရှုကိုလူတွေကကားလိုက်မှာစားရိုက်တာနည်းနည်းတချက်ကြီးဆိုတော့ဘယ်နှနာရီလဲ9နာရီ9နာရီစရိုက်လိုက်ပြီးမှမာကု15 33ရောက်တဲ့အခါကျတော့မွန်တဲ့အချိန်ကနေ3နာရီတိ3ချက်တီတီတလောကလုံးမောင်းမိုက်အတိဖြစ်သွားမွန်တဲ့ဆိုတာဘယ်နှနာရီလဲ12နာရီဟုတ်ပြီနော်7นาย่านี่3ချက်ดีဆိုတာ3นาย่ใจစဉ်းစားတဲ့ဒီမှာရေးထားပြီ3นาย่မြန်မာမြန်စာစမ်းပြီးပြောတယ်လို့ဒီမှာရေးတော့ရေးပြီးပြီကိုကိုကိုဘယ်လောက်စိတ်မချလဲဆိုတော့အဲ့ဒါဒီမှာ3นาย่အဲ့တော့မောင်းမောင်းသွားတာက7นาย่านี่3นาย่3นาย่မှာ तू เตยတာအသက်ထွက်တာ3နာရီလဝကတိုင်မှာစားရိုက်တာ3နာရီနည်းနည်းတစ်ချက်ပြီးဆိုတော့9နာရီအဲ့ဒါဆက်စုစပေါင်းကားလိုက်မှာ6နာရီ6နာရီအဲ့ဒါဒီနေ့ခရိယန်တွေတခြားမပြောနဲ့ယေရှုကားလိုက်မှာဘယ်နှနာရီကြာလဲတော့မနှဲစဉ်းစားရတယ်အဲ့လိုဆိုလို့ရှိရင်ခမရအစ်တုဘယ်လိုဖွဲမလဲနှုတ်ကပတ်တော့စစ်စားကြည့်နော်အဲ့တော့လိန်တဲ့လူလာရင်ပါမလားပါတယ်ပါတော့ကိုကိုရဲမအစ်စ်ကိုမကောင်းကောင်းမသိတာအစ်စ်သိလားဆိုမသိအတူသိလားဆိုဒါလည်းမသိအတူကြီးကြိုက်ပြီးအစ်စ်လူလူဘာလို့လုံးနေကြည့်နော်တေချာနားလည်းဘူးလူလားမလုံးလားလုံးမယ်အေးဟုတ်ပြီအဲ့တော့ရေပြီး29 23ခုနဖတ်ပြီ
ငါမမာထားပဲငါနာမကိုအမိပြုပြီးတော့မှမုတာစကားပြောတဲ့သူတွေရှိလားရှိရဒါကြောင့်ဟေးဘုရားသခင်လွတ်တယ်လို့ပြောတိုင်းကြောက်ရမလားကြောက်ရအောင်ကြောက်မလားကြောက်ရအောင်ကြောက်ရဘူးမကြောက်နဲ့အဲ့ဒါနဲ့ချိန်ချောက်တဲ့လူပေါ်လာမယ်ကျက်စကားပြောပြီးသားငါမမာထားပဲနဲ့ဟုတ်လားဒါကြောင့်လို့မှတ်ထားပါဖယားမမာဘူးဖယားမမာဘူးဖယားမမာပဲဖယားနာမကိုဘာလုပ်လဲအလွယ်သုံးစားလို့အလွယ်သုံးစားလို့ကျေးဇူးတင်နေဆော့ပင်နဲ့မျိုးသုံးရတော့ဘူးနော်ဒါကြောင့်မကြောက်ဒါပေမဲ့သူတို့မှာကြည်တက်တည်ပါလားမလားပါတယ်အိုးသူကလည်းတက်တည်ပါတယ်ဗျာတက်တည်နေရမှာလူတက်တည်ပါတိုင်းလဲထင်ကြည်နေစာတငါအခုချိန်ကြီးတကူရှိလားရှိသေးလားရှိသေးမန္တကတကူရှိလားရှိသေးလက်ပြားလို့ရရတယ်ရတယ်လက်ပြားလို့ရတယ်သူ့မှာလဲတက်တည်နေဟုတ်လားမဟုတ်လားဟဲ့ तू အတင်းတို့တွင်ပေါ်လာမယ်ခရိယနေတယ်မှာပေါ်လာမှာအဲ့ဒါသတိထားဒါကြောင့်မလို့ဒါဝနာလည်းမလို့လေအဲ့တော့ဒီနှစ်ပိုက်ကိုမှတ်ထားနမိလက္ခဏာမှန်လားမန္တလေးပြေဆုံးလားပြေဆုံးတယ်တသိပါလားပါရဲ့နားထောင်ရမလားနားထောင်ရသူစကောင်းနားထောင်မလားနားထောင်ရဖယားနာမနဲ့ပြောလားပြောတယ်ဖယားမွတ်တယ်လို့ပြောလားပြောတယ်ဒါပေမဲ့သူစကောင်းနားထောင်မလားနားထောင်ရနားမထောင်ရဘူးနားမထောင်ရဘူးဆိုတာဖယားတကယ်လွတ်လို့နားမထောင်တာလားဖယားမလွတ်ဘဲဖယားနဲ့မယ်အလွဲသုံးလို့နားမထောင်ဘူးအလွဲဆိုဖယားအလွဲသုံးထားလို့အလွဲသုံးမသုံးဘယ်လိုသိမလဲဒေချာကြီးသူကဖယားဘက်ခေါ်သွားမလားဖယားနဲ့စန့်ကျင်တဲ့ဘက်ခေါ်သွားမလားညံ့ပြောဖယားနဲ့စန့်ကျင်တဲ့ဘက်စန့်ကျင်တဲ့ဘက်ခေါ်သွားမှာဒါဆိုရင်သိကြပြီဖယားနဲ့စန့်ကျင်တဲ့ဘက်ကိုဒီပုဂ္ဂိုလ်ကခေါ်သွားမယ်ဆိုသိကြပြီလုံးဝနားထောင်စရာမလိုဟုတ်ပြီလားဒါသိချာခွဲခြားတဲ့ရကဲပြီးရင်နောက်တစ်ခုထပ်ဖတ်အဲ့ဒါပြီးရေယမိ29မှာပဲကဲ10ကိုဖတ်10ဣတရီလအမျိုးကြီးဖျားသည်ဟုတ်ပြီဖျားသည်ကပြောတယ်တဲ့ပရောဖတ်တို့အနာဂတ်တို့ပြောတဲ့သူတွေပေါ်လာမယ်သူတို့ကတဲ့တင်တို့ကိုမလဲ့စားကြစေနဲ့မလဲ့စားကြစေနဲ့ဒါဆိုသူတို့ကတင်တို့ကိုဘာလုပ်မလဲလဲ့စားမလဲ့စားလဲ့စားတယ်ဆိုတာကလိမ့်တာမဟုတ်ဘူးလိမ့်တဲ့အစိတ်ကိုရောက်သွားတော့လဲ့စားတယ်လဲ့စားပြမယ်ကြည့်ခရိယံလဲ့စားခရိယံကျမ်းစာနဲ့လဲ့စားအရန်လွယ်တယ်ပြောပြဆရာတယောက်ရောက်လာမြကြီးနာကျွန်တော်စီတင်းတော့လာလာဆူတောင်းပေးမယ်လာတယောက်လာဆူတောင်းပေးဟာတမီနေဘွားနေစီပါအကြီးကြီးကိုနေခူးနေတာငါတွေးတယ်နေစီပါရလို့တော့ရှယ်ပေးတယ်ဝတ်တာခလီမာရမ်းပြောကျွန်တော်ဘေးမှာထိုင်ချင်ကျွန်တော်ဖျားကြောင်းပါလေပြီးခဲ့တဲ့10နှစ်ကျော်10နှစ်အများကြီးကျော်သွားပါပြီကြည်ခလီအရင်ပြောတာလေခလီမနှစ်စီပါအကြီးကြီးခုတော့ရတော့မယ်တဲ့နည်းနည်းပဲတဲ့ပြီးတော့ပျော်လိုက်ဒါပေမဲ့တမီတတိထားတဲ့နှစ်စီပါအောက်မှာတိရွက်ခလီရအဆူလေးတစ်ခုရှိတယ်အဲ့တိရွက်နဲ့အဆူကဖုံးနေတယ်နင်မတွေ့ရဘူးအဲ့ဒီအဆူတော့ရှောင်ပြီးခုတော့မမြင်တတိတာအဲ့အဆူဆူးမိနေနေသွားပြီနေစီပန်ရရင်ရှယ်ပဲအဆူဆူးမိနော်သွားပြီဆူတောင်းပြီမင်းဆူတောင်းပြီအဲ့ကလေးကရာဝန်တာပြန်သွားရုံဘာကြီး
သူစီးပွားရေးလုပ်လို့အောင်မြင်သွားရင်ဘာရမလဲနေစီပါရမလို့ရှုပ်သွားလို့ဘဝပြည့်ရင်အဆုဆုပြီပေါ့နောက်ခုစလုံးမှန်လားအလားအခရိယအယူတွေကျန်းစာဖတ်ပါလားကျန်းစာမှာအဲ့လိုခွာချက်မရှိဘူးမှတ်ထားခွာချက်မရှိဘူးပြက်ပြက်ပဲရှိဒါဝိတ်မိခလဲသေမယ်အစာရှောင်စုတော့တောင်းလဲသေမယ်ပြောပြီးပြီသေပါမယ်ဆိုတာမှာနှစ်ရာခန်းကြီးဆက်တယ်ပြက်ပြက်ပြောတယ်သူဘာမရှိမှနဲ့မှာဆက်တယ်အဲ့ဒီနောက်ပိုင်းခန်းကြီးဆက်နှစ်ရောက်အဲ့ဒီနောက်ပိုင်းမှာနေခုမွေးမဲ့ခလေးဆက်ဆက်သေပရောဖက်နာပြောလိုက်ပြီဆာရှောင်ပြီးဆိုတော့ခမတပည့်တွေကဘယင်ကြီးစားတော့ခေါ်ပါဟင်းပွဲတွေပြင်ပြီးမစားဘူးဘာလို့လဲဆွတောင်းနေလဲဘယင်ကြီးဆွတောင်းနေလဲအဲ့ဘယင်ကြီးတာဝန်ကဖျားစိတ်တော်နဲ့တွေ့လားတွေ့တယ်မြတ်ပြောတွေ့တယ်ဘိသိရှိလားရှိတယ်ပရောဖက်ပြုတ်ဘူးလားပြုတ်ဘူးတယ်ဘယင်ဟုတ်လားဟုတ်တယ်ယေဘရဟိတော်ဘိသိရှိလားရှိတယ်ရှိတယ်ဂျေဘရဟိဘိသိဘယင်ဘိသိစိတ်တော်နဲ့တွေ့ဟုတ်လားဟုတ်တယ်ဘုရားပြောပြီးပြီမွေးမဲ့ခလေးဆက်ဆက်နေမှာပရောဖက်နာတန်တာပြောသွားတယ်အစောရှောင်းပြီးစုတောင်းနေတေလားတေရဲ့အိုးတေလားတေသူစုမတောင်းလားတောင်းတယ်ဘုရားသခင်ရဲ့ပရောဖက်ပြုချက်ကနှစ်ခွရှိလားရှိရှိလားမရှိဘူးဖတ်ကြည့်ပါလားနှစ်ခွမှမရှိလားပြက်ပြက်တခွန်းပဲလာလုံးနေနဲ့သိမယ်ဆူတောင်းလည်းမရဘူးဒါပဲဒါဝိတ်ကဘယင်စိတ်တော်နဲ့တွေ့တယ်ကျန်းစာတည်တယ်အစာရှောင်တယ်မရှင်ပါဘူးကွာခရီးစကားဘလောင်းပလဲမဟုတ်မှတ်တာဘလောင်းပလဲကအခုနောက်ပုဂ္ဂိုလ်စကားနောက်တယောက်လာပြီဆရာကျွန်တော်လည်းဆူတောင်းပြီဆူတောင်းဟာမင်းအားအိယံဖြောင်းနေလားဖြောင်းတာပြီးဟိုးရွှေတွင်းကိုမင်းသွားနေတယ်မင်းလမ်းဖြောင်းလိုက်တာကွာအမလီဝတ်လိုက်တော့ခေါ့လာအောက်ကောင်တော်တော်ဝတ်တာလာအယံဖြောင်းတယ်တဲ့ရွှေတွင်းကိုမင်းသွားနေတာလေမင်းဘဝတော့အဆင်ပြေပြီကွာသိဝမ်းသာဒါပေမဲ့တတိတာမင်းသွားနေတဲ့လမ်းမှာမွေတကောင်ဖြတ်သွားတယ်လာပြမီတကယ်လို့ဒီလူစီးပွားရေးလောက်တာအောင်မြင်မှန်လားမှန်လားမှန်ပါစီးပွားရေးပြတ်သွားရင်မှန်လားဘာနဲ့တွေ့ပြီလဲဝေဖြတ်တာလဲအောင်မြင်သွားရင်တော့လဲလမ်းဖြောင်းဖြောင်းတွေ့တော့အဲ့ဒါကဘာလဲလေစာမှန်ပါလားမူတာတစ်မျိုးလဲစာတာတစ်မျိုးကလေးစားတဲ့လူလေးလှဲ့လိုက်လှဲ့လိုက်ညစ်လက်ဆိုတာညစ်လက်ဆိုတာလိန်နာမို့လှဲ့တမန်တော်လာငါးပေါင်ယူခဲ့ငါးလက်ထဲလာခဲ့ပေါင်50ပြောင်းငါလုပ်ပြလိုက်တခါတည်းလက်ထဲမှာမလုပ်လို့ဟာ50ပြတော့အဲ့လောက်လုပ်တဲ့ရင်ဒီတမန်ပါလာလုပ်တော့မလဲရှင်းတော့ตุ๊ลัดเทมาอะยินเนี่ย50ดันแล้วแท้ทาพี่ตาดิถ้าตุ๊อะล่ะเล่นน่ะล่ะแห่ซ่าดันแห่ถ้าอย่างตัวแม่แห่หลุขอตาดิแห่ไล่ตาดิฮะติจาจิจิจิยินเนี่ยบลูบลูงาจักก็50ผิดตัวมั้งดิงาบัวก็50ผิดตัวอะล่ะแม่แห่จันทร์มาပြောพี่ปรอเฟตปิゅได้ลูกตินโดอเทเนี่ยมาแห่ซ่าได้ดูปอล่ะมะล่ะပေါ်လာပေါ်လာပေါ်လာမယ်ပေါ်လာမယ်ဓမ္မလက်စားတဲ့လူပေါ်လာမယ်ជីမင်းတို့ကိုမလက်စားရင်နဲ့လက်စားတယ်ဆိုတာအခုဥပမာနှစ်ခုပေးပြီဟုတ်လားဒါဆိုရင်နှစ်မျိုးခွာချက်ဆိုတာရှိလားရှိဘူးရှိလားရှိဘူးမရှိဘူးမရှိဘူးတိတ်တိတ်နဲ့ရှင်းရှင်းနဲ့ပြက်ပြက်ပဲဖျားခင်စကားပြောပြက်ဒါကြောင့်မလို့အမှတ်ထားပါလဲစားတဲ့လူပေါ်လာမယ်လဲစားသူအပိုင်းနဲ့ကိုယ်ဖတ်တဖန်ဖတ်တော့ဘုရားဗမ္မဒီကာထိုဆရာတို့ဒီငါဆင်းလို့တော့သူမဟုတ်
ငါ၏နာမကိုမိပြု၍မူတာစကားကိုဟောပြောကြတည်း၏အေးထိုဆရာတို့ဒီပါလဲငါစင်လွတ်သူမဟုတ်မဟုတ်ပဲမှတ်ထားပါဖယားသခင်စင်လွတ်တာလားမဟုတ်ဘူးသူတို့ကိုဖယားစင်လွတ်လားစင်လွတ်ဘူးအဲ့ဒီမှာတိတိကျကျဗမာလိုရေးထားတယ်လိုက်စို့ထိုဆရာတို့ဒီထိုဆရာတို့ငါစင်လွတ်တော်သူမဟုတ်ပဲငါစင်လွတ်တော်သူကပဲလားဆရာမှတ်ထားပါဆရာတိုင်းဖယားသခင်စင်လွတ်တာမဟုတ်ဘူးတေချာရေးတဲ့ကျမ်းစာကထိုဆရာတို့ဒီဆရာတိုင်းရောက်လာရင်ဖယားသခင်စင်လွတ်တယ်မထင်နဲ့ဖယားမစင်လွတ်ပဲရောက်တဲ့ဆရာရှိလားရှိပါရဲ့ခရိယန်นี่ပြောရင်မှားတာရှိတယ်ဖယားမပို့ရင်ဘယ်ရောက်လဲရှောက်ပြောမပို့ပဲရောက်တာမရှိဘူးလားပြောရှိတာပေါ့ဒီမှာရေးထားပြီပဲလိုက်ဆိုထိုဆရာတို့ဒီထိုဆရာတို့ငါစင်လွတ်တော်သူမဟုတ်ပဲငါစင်လွတ်တော်သူမဟုတ်ပဲဖယားစင်လွတ်တာမဟုတ်ဘူးတဲ့ဒါပေမဲ့မင်းတို့စီရောက်တယ်တဲ့တွေ့လားအဲ့တော့ရောက်တိုင်းဖယားစင်လွတ်တာမဟုတ်ဘူးပိုင်ချာတတ်ဖို့လိုတယ်ယုံကြည်သူကပိုင်ချာပြီးနားလည်ဖို့လိုတယ်မဟုတ်ရင်အလိန်ခံရမယ်ဝိညာဉ်ရေးရမှာငါမစင်လွတ်ဘူးတဲ့တရားရေးတယ်ပြီးတော့မှငါနာမကိုအမိပြု၍မူတာစကားကိုဟောပြောတတ်ကြ၏တပည့်ကြီးတို့လိမ့်နေတဲ့လိမ့်နေလိမ့်နေတေချာရေးထားတယ်ဒါဆိုရင်ဘာကိုအမိပြုလဲဘုရားနာမကိုအမိပြုလားပြုရဲ့အမိပြုပေမဲ့တို့ဘုရားစေလို့လားစေလို့ဘူးဒါဆိုအမိပြုတိုင်းမှန်လားမှန်ဘူးရောက်လာတိုင်းမှန်လားမှန်ဘူးတေချာကြည့်ရဘုရားကင်းစင်လတ်တာရှောက်သွားနေတာဘုရားကင်းလွတ်တာလားဘုရားကင်းစင်လွတ်တာလားငါတို့ဘုရားကင်းဟာစာစာမဖတ်လို့အလိန်ခံရဘူးစိတ်မှန်ထားတဲ့အကွက်ထဲရောက်သွားတာစဉ်းစားစဉ်းစားနော်ဖယားမစင်လို့ပဲရောက်တာရှိလားဖယားနာမကိုအမိပြုတ်ပြုတ်ပြီးလိမ်တာရှိလားအေးအဲ့ဒါကိုယ့်အကူခံစူတောင်းလည်းမရဘူးမထားစူတောင်းလည်းမရဘူးကျန်းစာပေးပြီးသားကိုယ့်အကူဖတ်ပိုင်းခြားတတ်ဟုတ်လားမဟုတ်လားအေးမဟုတ်ရင်အဲ့ဒါအလိန်ခံရမှာအဲ့ဒါနားလည်းဘူးအစ်မတားရေးကြီးတယ်ကဲပြီးနောက်တစ်ခုကြည့်မယ်ယေရမိ23အငယ်7 23 7မာရီနတို့မာမှုတို့မာတိမိဟုသာပြမိတော်မူ၏ဟောပြီပရောဖန်နစ်ယေပရောဟိနှစ်ပါးတို့သည်ဖယားကိုမယိုမတေပြုကြငါအိမ်၌ပင်သူတို့ပြုသောအတ္တမအမှုကိုငါတွေ့ပြီဟုထာဝရဘုရားမိန့်တော်မူ၏တေချာကြည့်ဒီမှာပရောဖန်နစ်ယေပရောဟိထိုနှစ်ပါးတို့သည်ငါကိုမယိုမတေပြုကြမေကောမေးမယ်တေချာပြန်တစ်ခါဖတ်မယ်နားထောင်ပြီးမေကောမေးမယ်ကျွန်တော်ဖတ်မယ်နားထောင်ပရောဖက်နဲ့ယေပရောဟိတ်နှစ်ပါးတို့သည်ဖယားကိုမယိုမတေပြုကြပြီအဲ့မှာအဲ့ကြပိုက်မှာပြောနေတယ်ယေပရောဟိတ်နဲ့ပရောဖက်ဆိုတာအတုတွေလားအစစ်တွေစစ်တွေပြောတူကဲယေဘရဟိနဲ့ပရောဖက်တရားငါ့ကိုမယိုမသေးမယိုမသေးပြုကြပြီဖယားကိုမယိုသေးဘူးငါအိမ်တော်မှာဘာဖြစ်နေပြီလဲအတ္တမအမှုကိုပြုတာငါတွေးပြီဖယားပြောပြီအဲ့ဒါအစစ်ကိုပြောတာလားအတုကိုပြောတာဆက်ပဲပြောဟမ်အဲ့ဒါအစစ်ပရောဖက်အစစ်
ရေပရောဟိတ်အစ်စ်သူတို့တော့မှဖျားမယူသေးတဲ့ဟာရှိတယ်ကြည့်နော်ထာဝရဖျားကိုမယူသေးတော့ပရောဖက်နီရေပရောဟိတ်ဖျောက်မယူသေးတဲ့ပရောဖက်ဖျောက်မယူသေးတဲ့ယေဘရဟိရှိလားရှိတယ်ရှိတယ်ငါအိမ်တော်မှာမတရားသောအမှုကိုပြုတယ်ဖျားရှိခိုးတဲ့နေရာမှာလည်းမတရားတာလုပ်မတရားတာမမှန်တာဖျားမကြိုက်တာလုပ်ကြည့်ရှိလားအစစ်ဖျားမယူသေးတဲ့အစစ်သားသမီးအရင်မဲ့ကိုယ်မယူသေးတာရှိလားရှိပါရှိလားရှိနိုင်ငံသားအစ်စ်ပဲဘုံကွဲတာသူတို့ပဲရှိလားရှိပါနိုင်ငံသားအစ်စ်ပဲသူပဲပြန်ကွဲတာလို့တို့ချူတစ္ဆာဆိုပြီးမှနိုင်ငံသားလုပ်ပြီးကင်ပလိုက်လို့ပြီးအတုမှမဟုတ်တာအစ်စ်မရှိဘူးလားရှိပါအေးဒီမှာအစ်စ်မတားဒီဘဝဟာကအတုဒါလည်းစားတာဒါအစ်စ်ဖျားကိုတော့မယူသေးမှတော့ခမရကိုတော့ပြောမယ်ဟုတ်လားမဟုတ်လားဟုတ်ပါတယ်ဒါဆိုရင်အတုကိုလက်မခံနဲ့အစ်စ်ကိုတတိထားဟုတ်လားဟုတ်ပါတယ်အစ်စ်ထဲမှာပြန်ခွဲချဖျားမယူသေးတဲ့ကောင်ကိုစီရောက်လာကိုယ်လည်းယူသေးမယ်မတင်နဲ့ဟောက်စားလောက်သွားမှာဟုတ်လားအေးအဲ့ဒါနားလည်ရမယ်ကဲပြီးနောက်တစ်ခုထပ်ဖတ်ယေရမိ23 16ကိုဖတ်ကောင်းကင်ဘုရားရှင်ရာဇာမိတ်တော်မူတာဘောဂတိရဲ့တေတော်ဟာဘောဂတော်ကျောင်းရှိတာကိုနားထောင်ကြတယ်ဘုရားရှင်တေတော်ဟာအချီးမီဟောတဲ့ကြတယ်တော်တော်များဘုရားတော်တို့လာဘောလုံးရောက်ဒီပါရောဘုရားရှင်ကံရောဘောဂတိကကဲကောင်းကင်ဘုရားရှင်တော်ရာမိတ်တော်မူသည်ကပရောဖက်ပြု၍သင်တို့အားဟောတတ်သောဆရာတို့၏ဇကားကိုနားမထောင်ကြနှင့်ပရောဖက်ပြုပြီးဟောတဲ့ဆရာရဲ့ဇကားကိုဘာမလုပ်အောင်လဲနားမထောင်နဲ့သူတို့သည်သင်တို့အားလိုက်ဆိုသူတို့သည်သူတို့သည်သင်တို့အားသင်တို့အားအချီးနီးချီးနီးဟောတတ်ကြ၏ဟောတတ်ကြ၏သောရာပြာ၏သောရာပြာ၏ဘုသူမလိုက်ဘုသူသတ်သူမလိုက်ဒါတို့ तू आ प्रोफेट ပြုပြီးဟောနေတာပဲဒါပေမဲ့ तू ဟောတာကျမ်းစာတွေရလားအပြင်းလားအပြင်းပါမြန်မြန်ပြောကျမ်းစာတွေရလားအပြင်းလားအပြင်းပါအပြင်းလားဒါမှပြောပြီး तू တို့ဒီထာဝရဘုရားကြီးနှုတ်တော်နှုတ်တော်ထွက်တော့မလိုက်မလိုက်ဒါဆိုနှုတ်ကပတ်တော်အပြင်းကနေပြောရင်အဲ့ဒီ प्रोफेट ပြုချက်ကိုဘာခေါ်လဲမောင်ကူဒီကျမ်းပိုက်တိုင်းပြောနှုတ်တော်ထွက်ခဲ့အပြင်ကဟာကိုလာပြောရင်ဘာခေါ်လဲအချင်းနီအချင်းနီအချင်းနီဟောပြောတတ်ကြဤအချင်းနီပရောဖက်ပြုချက်အချင်းနီတရားဟောချက်လို့ခေါ်တယ်တချို့တရားဟောချက်ကိုထိုင်နာထောင်ငါဖတ်ဖို့တဲ့ကျမ်းစာတပိုက်မှလည်းမပါဘူးအဲ့တော့အောက်ကတော့မြေကြီးပဲကြာခေါင်းတော့ခေါက်ပြစ်ချင်ဟိုမှာကြည်လေငါမလွတ်ဘူးတဲ့မင်းတို့စီမှာရောက်လာမယ်တဲ့အချီးကြီးဟောတဲ့ဆရာကြီးဒါဆိုသူ့အချီးကြီးဟောတဲ့ဆရာတို့ဘာကြောင့်ခေါ်လဲနုကဘတော်မလိုက်တော့သူရဟောပြောချက်ကနုကဘတော်မလိုက်တော့နှုတ်တော်ထွက်နေမလိုက်မကြိုက်ဘူးဒါဆိုတရားဟောရင်ဘာနဲ့ကြိုက်ရမလဲยีจีจีพี่อคุมาตบอปอกเตเรลุกตัวดิอัจฉีนีหอเปียวเจนึกตอถั่วเนี่ยมะไกยินบาเลยชีนีบอเอ้อัจฉีนีหอเปียวเจอัจฉีนีหอเรลุกขอเรไอ้จาไปละหอกินนะธรรมจิไอ้ห่าเลยบดุเปียวมาเลยเสียโดยอีสกากูဒါလည်းအဲ့ဒီလိုပဲလာတာကြည့်နော်ဒါကြောင့်လို့ဒီနေ့ကျွန်တော်တို့အသက်တာမှာဒါကိုနားလည်ဖို့အင်မတန်အရေးကြီးတယ်နော်ဥစ္စာအရေးကြီးတယ်ကဲလိုက်စု
ကိုယ်အလိုလျောက်ယူပါယုံကိုမြင်သည့်အတိုင်းယူပါယုံကိုမြင်သည့်အတိုင်းဟောပြောကြ၏ဟောပြောကြ၏သူယူပါယုံမြင်လားမြင်တယ်မြင်မြန်ပြောမြင်လားမြင်တယ်မြင်တယ်သူမြင်တာနှုတ်ကပတ်တော်နဲ့ကြိုက်လားကြိုက်ဘူးမကြိုက်တော့အချင်းကြီးអော်တော့တာဗောအဲ့ဒါငါတို့နားထောင်စရာမလိုဘူးနားထောင်စရာမလိုဘူးကျမ်းစာပြောပြီးသားအချင်းကြီးပြောတဲ့သူတွေပေါ်လာမယ်ယူပါယုံမြင်လိမ့်မယ်အဲယူပါယုံတိုင်းသူပြောလိမ့်မယ်ဓမ္မမတ်တာနှုတ်ကပတ်တော်နဲ့မကိုက်တဲ့အတွက်ကြောင့်အဲ့ဒါကိုအချင်းကြီးလို့ခေါ်တာဟုတ်လားဒါဆိုဒီနေ့ကျွန်တော်တို့ကဘာပဲဖြစ်ဖြစ်နှုတ်ကပတ်တော်နားလည်ဖို့လိုလားမလိုဘူးလားလိုပါဘူးဒါဒီပေါ်လာမယ်နော်ပြောပြီးပြီအပေါ်မှာပြောနမိတ်လက္ခဏာပါပါမယ်အောက်မှာကျတော့သတ်သိပါပါမယ်ယူပါယုံပါမြင်မယ်ဒါဒီအပြားကြီးလို့တာမဟုတ်ဘူးတဘောပေါက်လားခရနာမနဲ့အမိပြုပြီးလာတယ်လို့လည်းပြောမယ်ဒါမဲ့ကျွန်တော်လက်ခံစရာမလိုဘူးဒါမဲ့ပိုင်းချပြီးတော့သိရမယ်တကယ်ခရလွတ်လားမလွတ်လားဆိုတာတော့ဟုတ်လားအဲ့တော့နားလည်ဖို့လိုတယ်တကယ်နောက်တစ်ချက်ကြည့်နောက်တစ်ခုကြည့်မယ်အဲ့ဒါအမားတွေပြောပြီးသွားပြီအမှန်ပြောတော့မယ်အမားပြောပြီးပြီအမှန်ပြောတော့မယ်အာမုတ်3ခုနှစ်ကိုဖတ်အာမုတ်3ခုနှစ်ဟုတ်ပြီလိုက်စို့ဖယားသခင်သည်ဖယားသခင်မိမိကျော်ဒီကြောပရောဖက်တို့အားမဖော်မပြပဲအပင်မှုကိုမြတ်စည်ရင်တော်မမှုစည်ရင်တော်မှုဖယားကားတဲ့တခုခုလုံးမယ်ဆိုလို့ရှိရင်မလုပ်တက်လဲချက်ချင်းလုံးလားသူကြွတယောက်ကိုဖော်ပြလားဖယားကားတယောက်ယောက်နဲ့ပြောပြီးမှအလုပ်လုပ်တယ်ကြိုပြောတယ်ပြီးမှလုပ်တယ်ဖယားဘုံတိုင်းဆိုမလုပ်ဘူးဖယားကဘာလို့မဆိုအလုံးလုံးကြီးကြိုပြောလားကြိုပြောတယ်ဖယားကကြီးလို့ရေးလိုက်ဖယားကပရောဖက်ကနေတစင်ပြောပြီးမှအလုံးလုံးတစင်ပြောတယ်ဖယားပြောပြီးမှလို့ဒါဆိုပရောဖက်လို့လားလို့လားရှိလားရှိလားဒါဆိုဖယားတစ်ခုခုလောက်မယ်ဆိုဘသူကနေတစင်ပြောလဲသူကျွန်ပရောဖက်တရားရောက်ကိုပြောပြီးလုပ်တယ်အဲ့ဒါကိုကဘာဦးကျန်18အပိုက်ငယ်18ကိုဖတ်ကဘာဦးကျန်18အပိုက်ငယ်18ဖတ်ပါဘာရဖယားဘရားကလေငါပြုမြင့်မှုကိုအာဗရာဟံကမပေါ်ပြတယ်ဝတ်ထားကြမလို့သာဝရဘုရားကလေငါပြုမိအမှုကိုအာဗြဟံမပေါ်မပြပဲဝတ်ထားရမည်တော့ဖယားကသူတစ်ခုခုလုပ်မယ်အတွက်ကြောင့်လို့သူကြုံအာဗြဟံကဘာပြောလဲပြောတယ်ပြောပြီးမှလုပ်တယ်ကျင်းတော့ဖယားကမပြောဘဲနဲ့သူမလုပ်ဘူးတဲ့ဟုတ်ပြီလားကြားပိုက်တယ်ရေးလိုက်မယ်ကဘာဦး18အငယ်18ဖယားကသူကြုံကိုအရင်ပြောတယ်ပြောပြီးမှလုပ်အာဗြဟံတို့ချင်းနေရှိတယ်။ဟာဘုရားသခင်အဲ့လိုတော့မလုပ်ပါနဲ့။မဟုတ်ဘူးငါလုပ်ရမယ်ဒီကိစ္စ။ဘုရားပြောတယ်။ဟုတ်လား။ကျူပြောတယ်ဘုရားက။ဒါဆိုအာဗြဟံကဘုသူ့လူလဲ။ဘုသူ့စကားနားတော့။ဘုရားစကား။ဒါဆိုဘုရားသခင်လူကနေသစ်ဘုရားကျူပြောလား။ပြောတယ်။အဲ့တော့ဒီနေ့သင်းစီကိုလူတယောက်ယောက်ယောက်လာရင်သင်ပိုင်းချအဲ့ဒီဘုရားသခင်လွတ်လွတ်ယောက်တာဟုတ်တယ်။ तू တကယ်ဘုရားစကားပြောမှလား။ဘုရားပြောခိုင်းလို့တကယ်ပြောမှလား။သူအလိုလိုရှောက်ပြောနေတာလားဖယားမလွတ်ဖယ်နဲ့ရောက်လာတာလားအချင်းကြီးပြောမှလားနှုတ်ကပတ်တော်နဲ့မကြိုက်တဲ့ရှောက်ပြောမှလားဒါမို့သူငေါ့လဲစားမှလားဒါဒီဘာလို့တက်ဖို့လို့လဲပတ်ချတက်ဖို့အတူရှိတယ်လို့ဘာလဲရှိမယ်အစ်အစ်လဲရှိတယ်လေမအားကြဘူးကိုပြောပြီဖယားကဟုတ်လားမဟုတ်လားဟုတ်တယ်အေးအဲ့တော့ဒီနေ့အစ်အစ်လဲရှိတယ်အဲ့တော့သင်ပိုင်းချတက်ရကဲနောက်တစ်ခုထပ်ပါတရားဟောရာ18 19ပါတရားဟောရာ18
အငယ်16ဆက်ကိုဖတ်နာမထားများတို့ကိုသူတို့အားအစ်စ်ဆရာလေးနီပေါ်ပြတို့ဒီသာပြီးနေပေါ်ပြောသောဆရာသားကိုအရှင်သူသည်နာမထားပဲနေလားကိုသူသည်ငါစစ်စေတုံးရံမကြီးခရတိတိကြကြပြောပြီးအငင်းဆက်ရှင်သူတို့အမျိုးသားချင်းတို့အထဲကသင်မြင့်သူသောပရောဖက်တစ်ပါးကိုသူတို့အဖို့ငါပေါ်ထွန်းစီပြီးထိုပရောဖက်နောက်၌လိုက်ဆိုထိုပရောဖက်နောက်၌ထိုပရောဖက်နောက်၌ငါစကားကိုငါအပ်သဖြင့်ငါစကားကိုငါအပ်သဖြင့်ဖယားသခင်လွတ်တဲ့ပရောဖက်ရဲ့နှုတ်မှာဘုသူစကားရှိတယ်ဖယားစကားဘုသူစကားဖယားစကားဖယားစကားပရောဖက်အစ်စ်ဖယားလွတ်တာမှန်ရင်အဲ့သူ့ရဲ့နှုတ်မှာဖယားဘာကိုထည့်ပေးလိုက်လဲဖယားစကားကိုထည့်ပြမသူဘာပြောမလဲလိုက်ဆိုငါမာထားသမျှတို့ကိုငါမာထားသမျှတို့သူတို့အာသူတို့အာစင်ဆိုရလိမ့်စင်ဆိုရလိမ့်ရှောက်မပြောဘူးသူကဖယားမာထားတာကိုပဲပြောတယ်ဖယားမာထားတာကိုပဲပြောတယ်ဖယားပရောဖက်ရဲ့နှုတ်မှာဘုသူစကားဖယားစကားဖယားစကားပဲတင်ပေးတယ်အဲ့ဒါဘယ်သူကပြောတာ तू ဖယားမာထားတဲ့အတိုင်းပဲပြောတယ် तू ကြိုက်တယ်လို့မပြောဘူးဟုတ်လားမဟုတ်လားဟုတ်တယ်အေးဒါဆိုရင်ဖယားမာထားတဲ့စကားကိုပဲဖယားလွတ်တဲ့ပရောဖက်ကပြောလို့တင်လက်မခံရင်အငယ်ဆက်ကိုထိုပရောဖက်ဒီငါခွင့်နဲ့ဟောပြောတော့ငါစကားကိုအကျဉ်းသူဒီနားမထောင်ပဲနေအံ့လိုက်ဆိုထိုသူကိုထိုသူကိုငါစစ်ကြောမိငါစစ်ကြောမိဒါဆိုပရောဖက်အစီဖယားမာထားတဲ့စကားကိုပဲသူကပြောမယ်ဆိုရင်သင်နားမထောင်ရင်စစ်ကြောမယ်စစ်စေးခံရစစ်ကြောခံရဒါဆိုရင် तू ပြောနေတာဖယားသူ့အမှားတဲ့စကားဟုတ်မဟုတ်သင်မလို့သိမလို့တော့မဟုတ်ဘူးသင်မလို့သိမလဲတော့မဟုတ်ဘူးသင်စီမှာလည်းဖယားစကားရှိတာမှသိမှာမဟုတ်ဟုတ်လားမဟုတ်လားခင်ဗျကျန်းစာမှာမသိတာကဘာဦးနဲ့ပြာလိမ့်မယ်လန်တက်တာရောယောလာနဲ့ယောနာလည်းမခွဲတဲ့ဇေဗနိဆိုယောဟန်မထေဘယ်လိုလုပ်မလဲစဉ်းစားကြည့်နော်ဆိုတာအလိန်ခံရမယ်လေဟုတ်လားဆိုတော့ပရောဖက်အစေးဖျားမာတဲ့စကားကိုပဲသူပြောတယ်ဆိုရင်ကိုယ်ကစမ်းစာကောင်းကောင်းနားလည်ထားရင်ပိုက်ချတယ်လို့ရလားမရဘူးလားဟုတ်တယ်အေးအဲ့ဒါအစ်စ်ကိုသွားမောင်းထုံးနေမှားတဲ့စကားကိုပြောနေတာကိုလက်မခံကိုယ်စီမှာဘာဖြစ်လာမလဲစစ်ကြောမီအာမင်လားငါစစ်ကြောမီထူသူဟုတ်လားမဟုတ်လားဒါကြောင့်ဒါလေးကိုပိုင်းခြားတတ်ဖို့လိုတယ်။ကဲနောက်တစ်ခုကြည့်။ဒီလိုမျိုးရှုပ်ထွေးတဲ့ကာလဖြစ်တော့ကြောင်းဘဝအတ္တကလည်းမှဘာအရေးကြီးလဲဆိုရှင်တိယောလေးတိ။အတ္တကမှာအရေးကြီးတယ်တိယောလေးတိ။ဟုတ်။နိုင်စုခတ်သိသောစိတ်ဝိညာဉ်တို့ကိုခတ်သိသောစိတ်ဝိညာဉ်တို့မယုံကြနဲ့မယုံကြနဲ့ခတ်သိသောစိတ်ဝိညာဉ်တို့ကိုခတ်သိသောစိတ်ဝိညာဉ်တို့ကိုမယုံကြနဲ့မယုံကြနဲ့ဝိညာဉ်တို့သည်ဝိညာဉ်တို့ဘုရားသခင်နှင့်ဘုရားသခင်နှင့်ဆက်ဆိုင်သည်ဆက်ဆိုင်သည်မဆက်ဆိုင်သည်ကိုမဆက်ဆိုင်သည်ကိုဆုံးကြကြလောဆုံးစားကြလောကျမ်းစာပြင်မိစ္ဆာပရောဖက်အများဒီလောကကိုဆင်းသွားပြီမိစ္ဆာပရောဖက်ဆိုဘုရားနဲ့ဆန့်ကျင်တဲ့ပရောဖက်တွေဒီလောကကိုဆင်းသွားပြီအဲဒီလောကမှာဘုရားပရောဖက်ကိုရှိလားရှိရယ်မိစ္ဆာပရောဖက်ကိုရှိလားရှိရယ်အဲ့တော့ဝိညာဉ်တွေများလားများတယ်ဒါကြောင့်ခတ်သိသောစိတ်ဝိညာဉ်တို့ကိုမယုံကြနဲ့ဝိညာဉ်တွေကိုအယံများမယုံနဲ့ဖယားနဲ့ဆိုင်တဲ့ဝိညာဉ်ဟုတ်လားမဟုတ်ဘူးလားဆိုတော့ဘာလို့ရမလဲစုံစမ်းစုံစမ်းတော့ဖုံးလျှောက်ဆက်ခိုင်းတာမဟုတ်နှုတ်ကပတ်တော်နဲ့စုံစမ်းခိုင်းတာသဘောပေါက်လားနှုတ်ကပတ်တော်နဲ့စစ်စေးဟုတ်လားမဟုတ်လားဟုတ်တယ်ဘာမဟုတ်ဘူးဆိုလို့ရှိရင်ကိုယ်အညာခံရတော့မှဒုက္ခရောက်မှာဟုတ်ပြီနော်ဒါကိုနားလည်စေခြင်းနဲ့အဲ့တော့တချို့လူတွေကကယ်တင်ခြင်းရပြီးပြီငရဲကလွတ်ပြီးပြီယေရှုငါးပြည့်ကိုဆက်တယ်ယုံပြီးပြီကယ်တင်ခြင်းရပြီးဝမ်းသာတယ်ဒါပေမဲ့ကယ်တင်ခြင်းရပြီးမှ तू ကဘုသူစီပြန်ကြသွားလဲဆိုငရဲတော့မကြဘူးပရောဖက်လက်ထဲသွားကြမှန်တာတော့ငရဲတော့မကြတော့ဒါပေမဲ့သူကမြတ်တနာပါတယ်ပရောဖက်လက်ထဲသွားကြဘာလို့လို့ပရောဖက်မပြောရင်မလုပ်ဘူးဘာလို့လို့ပရောဖက်မမေးဘဲနဲ့ तू မလုပ်တတ်ဘူးတနာပါငရဲတော့ကြလားငရဲကြတဲ့ဖေကကယ်ပြီးပြီလားဘာမှသွားကြလဲ
ဘလော့ဖက်စီမှာတွားကြရောပရောဖက်ပြောနေအရှင်းချက်အရှင်းချက်ရေစကြေလာခင်မှာပရောဖက်တောင်းညံ့တဲ့ခင်လို့ခေါ်အတုအရှင်းတောင်းညံ့တဲ့ခင်ကိုရေစကြေလာခင်လို့တိတ်တောင်းညံ့တာပရောဖက်အတုအယောင်ဆောင်လက်ပြားတဲ့ဟာအမျိုးမျိုးနောက်ဆက်အဲ့ဒါနဲ့ရေစကြေလာကိုဖျားသခင်ပြောခိုင်းတယ်အဲ့အတုတွေတောင်းညံ့တာလည်းမှတ်တယ်ဖတ်ကြည့်ရေစကြေလာ7:23ရေစကြေလာ7:23ဖတ်နောက်ထပ်ကျွန်တော်ဒီအစီအစဉ်ကိုရပါမယ်ဆရာ။ဒါဆိုငါဤလူတို့ကိုငါဤလူတို့ကိုတို့လက်မတို့လက်မငါကဲနှုတ်မီငါကဲနှုတ်မီငါဤလူတို့ကိုငါဤလူတို့ကိုတင်တို့လက်မတို့လက်မငါကဲနှုတ်မီငါကဲနှုတ်မီဖယားမီငါဤလူတို့ကိုတင်တို့လက်မငါကဲနှုတ်မီအဲ့ဒီယုံကြည်သူတွေကဘယ်သူလက်ထဲရောက်ပြီပရောဖက်လက်ထဲငါကြီးကနှုတ်ပြီလားပရောဖက်လက်ထဲမှာဒုက္ခရောက်ပြီပရောဟောပြင်းတယ်ဒါပြင်းတယ်ဟောကြောက်ပြန်တယ်ဟွာလောက်ရမယ်ဒါလောက်ရမယ်ဟာခပြန်ချောက်ပြန်အမျိုးမျိုးပဲနှုတ်ကပတ်တော်မသိခင်ဗျာဒုက္ခရောက်နေဟုတ်လားဒါကြောင့်အခုရေစကြေလာခင်မှာပြောပြီလေငါဤလူတို့ကိုထိုသူတို့လက်မငါကဲနှုတ်ငရေရကဲပြီးပြီကားရရနေတခါအခုပြန်ကဲရအောင်ပရောဖက်လက်ထက်မှာဒုက္ခရောက်ပြီလို့ဒါကြောင့်ဒီနေ့ကျွန်တော်ပြောခြင်းနဲ့အစစ်ရှိလားအတူရှိလားရှိတယ်ဘာလို့ရမလဲပိုင်ချာပြီးနားလေရမှတ်ပါဘာလို့ရမလဲပိုင်ချာပြီးနားလေပရောဖက်တို့ကိုပိုင်ချာနားလေခြင်းပိုင်ချာနားလေညီကြီးနားမှာတစ်ထင်းတယောက်အိမ်ဆောက်အကြီးပဲလေကားပဲဘုံလုပ်ပြီးသူ့ပရောဖက်ရောက်ပရောဖက်ကဘာပြောလဲဆိုဖျားဖို့ပြတယ်လေနက္ခတ်ပညာအရာဆိုရင်ဒီလေကမှားတယ်လေပတ်စံဝင်လာပြီးရင်လည်းအိမ်လေးကိုမတော်ဘူးလေပြန်ထွက်သွားမယ်ဖြစ်လေကပြန်လဲရမယ်ပရောဖက်လာပြီအဲ့တထင်းကြားပိုက်တယ်ကွာဘယ်ကြားပိုက်တယ်လဲဆိုယေရှုလူစားတိခံတဲ့ခါမှာမာကုပညာရှိတယ်ကောင်းတယ်မှာကျေတွေ့တယ်တို့ရဲ့အတွက်ကြောင်းနဲ့အဲ့ဒါယေရှုမူပြီးဆိုတာတည်တယ်ဒါနဲ့နိုင်ရှာတယ်ဒါဆိုကောင်းကင်မှာကျေတွေ့တယ်ဆိုတာနက္ခတ်ပညာနဲ့သွားတယ်သူပရောဖက်ကအဲ့လိုလာတယ်ဒါကြောင့်နက္ခတ်ပညာကိုပယ်လို့မရဘူးမာကုပညာရှိတယ်ဆိုမှနက္ခတ်ပညာနဲ့ယေရှုဝိညာဉ်ကိုသိတာတဲ့မှန်လားမှန်လားမှန်လားနက္ခတ်ပညာနဲ့သိတာဟုတ်လားဟုတ်တယ်မို့ဟုတ်တယ်။တရားဟောဆရာမျက်နှာကိုကြည့်ပြီးမဖြစ်နဲ့။ကျွန်တော်အမျိုးမျိုးလဲတာယုတ်ကမျိုးမျိုးပြောင်းနေ။ဟုတ်လား။ဟုတ်တယ်ကဲ။အဲ့ဒါကြောင့်အင်္ဂလန်လာကျင်နာ။ကျန်တာမှမပါတာဒီအရန်ကြားကြည့်လို့။မိကြီးကတစ်သေးပဲအားတယ်ထင်တာပဲဟုတ်တယ်မာကုပညာရှိတွေကအဲ့ဒီနက္ခတ်ပညာနဲ့သိတာဟုတ်လားမဟုတ်ဘူးလားဆိုတော့ဖတ်ပြကဲမာကုပြန်လာပုဂ္ဂိုလ်တော့တကယ်လားဆိုလို့ရှိဒီမှာထိုရာကိုငါမြည်၏သို့တော်လည်းယခုမဖြစ်ရသေးထိုရာကိုငါရှု၏သို့တော်လည်းဖြစ်ရသောအချိန်မသည်သေး၌ဆိုကျဲကလေးသည်ကျဲကလေးသည်ရာကုန်အမျိုး၌ရာကုန်ပေါ်ထွန်း၍ပေါ်ထွန်းရာစလန်တန်သည်ရာစဣတရေလအမျိုး၌ဣတရေလအမျိုး၌ရှားလိမ့်မည်ရှင်းရှားလိမ့်မည်ကျမ်းစာပြောတဲ့ရာကုန်အမျိုးမှကျဲကလေးပေါ်ထွန်းမယ်ယေရှုကဘုသူ့အမျိုးလဲရာကုန်အမျိုးဣဇယာဟုယောသန်ဒါဝိဒ်ကနေမွေးလာတာဒါဆိုယေရှုဆိုတဲ့ကယ်တင်ရှင်ပေါ်ရင်ဘာပေါ်ထွန်းလာမလဲကျဲကျဲပေါ်မယ်ဆိုတာဓမ္မဟောင်းကျမ်းထဲမှာအခုပဲဖတ်ပြပြီးပြီမာကုပညာရှိတဲ့နက္ခတ်ပညာတွတ်ပြီးတော့လိုက်ရှာလာလားကျမ်းစာဖတ်ပြီးလိုက်ရှာလာလားကျမ်းစာဖတ်ပြီးကျမ်းစာဖတ်ပြီးလိုက်ရှာတာဘယ်ကနက္ခတ်ပညာမှလဲ
အဲ့ဒါနဲ့ဒီကြီးနာတတိယဩနက္ခပညာရေးကြီးတယ်ဟုတ်တယ်ဒါဆိုရင်ငါလေကဖြတ်တော့မင်းစံတို့ခေါ်ရောသူ့ပရောဖက်နဲ့မပြီးဘူးစံတို့ပါသုတတောင်းခိုင်းတွားရောစံတို့တော့တတိယပါနေဘီယူဆိုင်ဘူးနိုင်ငံသားလည်းဘီယူဆိုင်ဘူးလာမပြောနဲ့ကယူမဆိုင်တဲ့ဒီမှာဒီအင်္ဂလန်လည်းပါနေပါဘူးဘီယူဆိုင်ဘူးတင်ရောက်လည်းဘီယူဆိုင်ဘူးဌာနချုပ်လည်းဂယုံဆိုင်မှာနှုတ်ကပတ်တော်နဲ့ပတ်သက်လာရင်ပြောတာပါနှုတ်ကွက်တော်နဲ့ပတ်သက်လာရင်အမနာဟုလုံးဝအမနာဟုပြက်ပြက်ပဲအဲ့တထင်းပြောလိုက်ဘာစုတောင်းမှာဖလေကားဖြတ်မလို့နင်ဖြတ်တာနဲ့ငါဘာစုတောင်းပြရဖြတ်တာတော့ဖြတ်ပေါ့မဟုတ်ဘူးတဲ့ပရောဖက်ပြုသွားတယ်တဲ့အဲ့လိုလိုပဲမာကုပညာရှိတော်အဲ့လိုတွတ်ပြီးတည်တာအဲ့ဒါနတ်ခတ်ပညာရငါလေကားမားနေတယ်တဲ့ဒါကြောင့်ပတ်စံငါစီမှာမနေဘူးလာထိုင်ไอ้ปรอพะก็ขอไล่จ๊ะซะเป็นไปปรอพะยังจောက်ตาสันโดไล่โอ้ไอ้บ่มาป้องนี่แหละค่ะกะถ่ายจ๊ะซะเต็มไอ้อุษาเต็มไปไล่ฉิเลนักปัญญาจောက်มากุปัญญาชื่อเยชูตีดาล่ะธรรมฮ้องจันจောက်ตีดาล่ะธรรมฮ้องจันจောက်ไอ้เจนบ่เมซอนักปัญญามาปาลาล่ะจ๊ะซะมาปาลาล่ะจ๊ะซะมาไอ้นี่มากุปัญญาชื่อจ๊ะซะมาเนี่ยแหละตีปีดาเยชูแกตินชินปออีก้าวเกมาเจนบ่เมซอน่ะปาปีดาเลยอะล่ะเนี่ยไล่ล่ะนะบาใส่ไล่นักปัญญาเนี่ยเปียวแล้วเปียวนี่ก็แล้วมาဖြတ်တော့ปรอพัดแล้วปี้ตัวအခုစီးပွားကိုဖြည့်လို့ဇိုင်ပါပါဆိုင်နေအဲ့တော့ဒီနေ့ဒီမှာကျွန်တော်ပြောမယ်နော်ဘဝတက်တာမှာအရေးကြီးတယ်အစ်စ်ရှိတာရှိတယ်အတူရှိတာရှိတယ်ဖယားနာမကိုအလွဲသုံးစားလုပ်တဲ့လူရှိတာရှိတယ်တကယ်ဖယားသခင်လွတ်တာရှိတာရှိတယ်အဲ့တော့ဘာလို့တက်ဖို့လို့လဲပိုင်းချဖို့ပိုင်းချတယ်ကျွန်တော်စီဘရော့ဖယားကျွန်တော်ကျန်းစာနဲ့သူ့ကိုသူကဘာလို့ဖျားပြောတဲ့စကားကိုမစစ်ဆေးပါနဲ့။ဘာဖြစ်သွားမယ်ထင်တယ်လေ။အမှန်ကြီး။ထိုင်ကြပိုက်ပြောမယ်ထိုင်။ proper ပြုချက်ဆိုဘာလို့လို့ရလဲဆိုဖတ်။တိကော၁၄၂၉အဲ့ဒါနောက်ဆုံးကြပိုက်အဲ့ဒါလေးဖတ်လိုက်။တိကော၁၄၂၉ Proverbs 24 verse 4 ပြောရတယ်။ဒါဆို proper proper 2ယောက်ဖြစ်စေ2ယောက်ဖြစ်စေ3ယောက်ဖြစ်စေ3ယောက်ဖြစ်စေအခြားသောသူတို့သည်အခြားသောသူတို့သည်စစ်ကြောစင်ကျင်ကြစေစစ်ကြောစင်ကျင်ကြစေ proper ကိုအခြားသူကဘာလို့ရလဲစစ်ကြောစင်ကျင်ဘာလို့ရလဲစစ်ကြောသူ့ရဲ့ proper ပြုချက်ဟာမှန်လားမှားလားဖျားလွတ်တာဟုတ်လားမဟုတ်ဘူးလားဖျားပြောခိုင်းလို့ပြောတာလားလှည့်စားတာလားဖျားပြောခိုင်းတာလားရှောက်ပြောတာဖျားစီလွတ်တာလားယူပါယုံနေမြင်ပြီးရှောက်ပြောတာလားနှုတ်ကပတ်တော်နဲ့ကြိုက်လားမကြိုက်ဘူးလားလိုက်စုံအချားတော်သူတို့သည်အချားတော်သူတို့စစ်ကြောစင်ကျင်ကြစီစစ်ကြောစင်ကျင်ဒါဆိုပရောဖက်ပြုချက်ကိုမလုပ်လို့ရလေစစ်ကြောစင်ကျင်လို့ရစစ်ကြောလို့ရလားရတယ်စစ်ကြောဖို့ပါလားပါတယ်မှတ်ထားပါပရောဖက်ပြုချက်ကိုစစ်ကြောရတယ်စစ်စဲမခံနိုင်ဘူးဆိုပြန်တော့ကျမ်းစာမှာစစ်ခိုင်းတယ်လေခမရမစစ်နဲ့လေခမရအစစ်ဆိုအစစ်ခံနိုင်ရမှာမဟုတ်ဟုတ်လားမဟုတ်လားတော့ကျမ်းစာကိုကြည်ကောရင်သူအသေးတော်ဟာပရောဖက်တောင်းရမ်းတယ်စုကျေစုရမ်းတောင်းရမ်းတယ်ဒါကြောင့်ပေါလုကပြောပြီပရောဖက်2ယောက်ဖြစ်စေ3ယောက်ဖြစ်စေပြုပါရတယ်ပြုဒါပေမဲ့ပြီးရင်သူတို့ကိုမလုပ်ရမလဲသူတို့ရဲ့ပရောဖက်ပြုချက်ကိုမှန်မှန်မှန်ဖျားလို့တာဟုတ်မဟုတ်ပြောပြီးပြီဒီတန်းမှာအတူတည်းရှိလားရှိတယ်ရှောက်ပြောတာရှိလားရှိတယ်ဘုရားမမပဲပြောတာရှိလားရှိတယ်ဘုရားယုံရပြီပြောတာရှိလားရှိတယ်လက်ပြားတာရှိလားရှိတယ်အမျိုးမျိုးရှိတယ်ဟုတ်တယ်တော့သင်ပြီအမျိုးမျိုးရှိအဲ့ဒါစစ်စေးရမစစ်စေးပဲနဲ့ရုပ်ကိုယ့်အကူခံဘုရားငါမကယ်ဘူးမပြောနဲ့ပြောပြီးပြီဘုရားမိစ္ဆာပရောဖက်အများကြီးလာအစစ်လဲလာနောက်ကပတ်တော်နဲ့လည်းမလုပ်ရမလဲချိန်ဆိုးရမယ်ဟုတ်လားဟုတ်ပါရဲ့ပရောဖက်အစ်စ်နှစ်ယောက်ပြောပြဓမ္မကြီးတစ်ယောက်ပဲတော်ပါပြီချိန်ရှိယောနာအားလုံးသိလားသိရယောနာဝိတုသိလားသိရစကားနားထောင်လားသူ
နောင်ထောင်ပရောဖက်အစ်စ်လာသူစစ်ဘုရားပရောဖက်အစ်စ်ဟုတ်လားဟုတ်လားဘုရားတောင်းလားတောင်းတယ်အဲ့ဒါအစ်စ်ယောနာဝတ္ထုကအစ်စ်ဟုတ်လားဘုရားသူ့ဘယ်သွားခိုင်းလဲနိနဝေသူ့ဘယ်သွားလဲဒါရှုဟုတ်လားရုပ်ပြမှာသင်္ဘောသွားစီရောပရောဖက်စစ်နော်ဘုရားလွတ်တဲ့နေရာသွားလားမလွတ်တဲ့နေရာသွားလားလွတ်တဲ့နေရာသွားလဲသွားရောအဲ့သင်္ဘောဗာမိလဲဟုတ်တယ်။ဘုံတိုင်းပြီးတော့တင်မောပေါ်မှာပါတဲ့တပည့်တွေရဲ့ကုံတယ်ရဲ့ပစ္စည်းတွေအလုံးဆုံးရှုံးသွားတယ်။ယောနာပစ္စည်းအတချောင်းမှမရှိဘူး။ခရီးစကားနာမထောင်နဲ့ပရောဖက်အစစ်အတုမဟုတ်ခရီးစကားနာမထောင်နဲ့ပရောဖက်အစစ်ကိုစီရောက်လာရင်ကုံမဲ့တာမှန်။ဟုတ်လား ဟုတ်လားအယောနာအစ်လာတူလားအစ်အတူလက်ခံပြီးလို့ဒုက္ခရောက်မယ်လို့စံတော့မပြောဘူးဒီမှာအစ်တောင်မှဖယားစကားနားထောင်နေအစ်လာနားမထောင်နေအစ်လာတတိထောင်နားမထောင်နေအစ်ဆိုကုံမမက်ပစ္စည်းတွေကုံရည်နဲ့ပြစ်ချမုံတိုင်းနဲ့ပြန်ပြီးဟုတ်တယ်မလားအကုန်ကုံမအဲ့ဒါငါကြောင့်ဖြစ်တာအဲ့ဒါမှရေလက်ပြချမှငြိမ်သွားမှာအစစ်အတုအစစ်မှာစကားနာမထောင်နဲ့အစစ်နဲ့နားထောင်နဲ့အစစ်ဒါဆိုမေးမယ်အစစ်နဲ့အတုဆိုဘာကိုလက်ခံအစစ်ဘာလဲအစစ်အဲ့ဒီအစစ်တဲမှာစကားနားထောင်နဲ့အစစ်နဲ့နားမထောင်နဲ့အစစ်ဘာကိုလက်ခံနားထောင်နဲ့အစစ်ဘာနဲ့ချိန်တုံးနုကဘတော်ဘာနဲ့ချိန်တုံးနုကဘတော်နုကဘတော်ဟုတ်လားမဟုတ်လားဟုတ်တယ်နှုတ်ကပတော်နဲ့ချိန်ထိုးရတာမဟုတ်ရင်ခံသွားရမယ်ဒါကြောင့်ဒီနေ့ရောက်လာတဲ့မိဘညီကောင်မောင်မများကျွန်တော်ပြောခြင်းနဲ့ခမရနှုတ်ကပတော်ဒီကိုအင်မတန်အရေးကြီးရဲ့ကြီးကြီးတယ်လေ့လာဖို့လိုတယ်ပိုင်းခြားတတ်ဖို့လိုတယ်စင်ချင်အောင်မေ့ဖို့လိုတယ်ဒါလေးကိုသိချာနားလေကိုအင်မတန်အရေးကြီးရဲ့ကြီးတယ်တော့ဒီအရာလေးကိုကျွန်တော်အနေနဲ့ဝင်ရတယ်ဓမ္မရောက်လာတဲ့မိဘညီကောင်မောင်များအားလုံးကိုဘုရားခင်ကောင်းချီးပေးပါစေအာမင်အာမင်အမေကျွန်တော်အခုကျွန်တော်အဲ့တော့ဘယ်လိုလုပ်ပြီးတော့အဲ့ဒီအစစ်အတုကိုဘယ်လိုခွဲမလဲနှုတ်ကပတော်ဖတ်မှရမှာပေါ့ဟုတ်လားမဟုတ်လားဟုတ်တယ်ကဲနှုတ်ကပတော်ကိုဘယ်လိုခံယူမလဲခံယူနည်းရှိသေးတယ်အဲ့ဒီခံယူနည်းကိုဟိုဘက်မှာပြန်ဝင်ငါ6နိုင်ပဲဟုတ်လားခင်ဗျာနှုတ်ကပတော်ခံယူနည်းမသိရင်အဲ့နှုတ်ကပတော်နဲ့ပဲခင်ဗျားကိုတွေ့ပလိုက်တာပဲမဟုတ်လားသူတို့လည်းဆရာရဲ့ကျွန်တော်တို့ကအလင်္ကာခံရတာသူကဘုရားတော်တော်ချစ်တာတော့ခေါင်းခေါက်လိုက်ချင်အဲ့လိုအလင်္ခံရတယ်မှာဘာပြောသွားလဲလိမ့်တာလိမ့်တာဆရာရဲ့ဘုရားတော်တော်ချစ်တာစူတောင်းရင်ငိုလိုက်တာပြောမနေနဲ့ဟောငိုငိုပြီးလိမ့်သွားတာကိုသူကခွန်အားရရင်ခရိယံရိုးရိုးလေးနဲ့ယဉ်ယဉ်လေးနဲ့ယူတဲ့အခွင့်ပေါ့ဟုတ်မှလိမ့်သွားပြီပါသွားပြီဒါတော့မှအလိမ့်ခံရတော့မှဒီမှဘလာပြောတော့ဘာပြောလဲသိမ့်တာလိမ့်နာတဲ့ဖျောက်တော့တော်တော်ချစ်တယ်။အော်ဖျောက်ချစ်တဲ့လူလိမ့်မလားစူတောင်းရင်အကြာကြီးတဲ့လုတ်သွားပြန်ပေါ့အကုန်ပါသွားတာကကြံ့တာပါထပ်ပေးခြင်းလေးတွေသဘောပေါက်လားဒါကြောင့်နားလေပါချက်တော်ညီကောင်မောင်ကနှုတ်ကပတ်တော်နဲ့ပိုင်းခြားဒါဆိုအဲ့နှုတ်ကပတ်တော်ကိုခံယူတယ်ခံယူနေရှိတယ်ဟုတ်ပေါ့ကွာလေနှုတ်ကပတ်တော်နဲ့လာတော့မဟုတ်လားဈာန်နဲ့လာတော့မဟုတ်လားဈာန်နဲ့လာတာအဲဘလို့ပိုင်းချားမလဲဘလို့ခံယူတာမလဲနှုတ်ကပတ်တော်အဲ့ဒီအရာလေးကိုဆက်ပြီးတော့နောက်ဟိုဘက်မှာဝင်ကအဲ့ဒါဆုတောင်းရအောင်ဘုရားကနာမတော်ချီးမွမ်းပါတယ်အခုခေတ်ကာလဟာမိစ္ဆာပရောဖက်အများကြီးလောကကိုလာပြီးတော့ကျမ်းစာကပြောသောကြောင့်ဒီနေ့သိရပါတယ်ဘုရားကခတ်သိသောစိတ်ဝိညာဉ်ကိုမယုံကြနဲ့လို့ကိုတော်ပြောတဲ့အတွက်ယေရှုတင်နဲ့ကျွန်တော်တို့ပိုင်းချားတတ်ဖို့ဓမ္မရှိတဲ့သူတွေကိုဉာဏ်ပညာပေးပါကျေးဇူးပြုပါဖះပြောတယ်ဖះပြောတယ်ဆိုပြီးတော့ဝင်လာတိုင်းလက်ခံဖို့မဟုတ်ပါဘူးဖះမပို့ရင်ဘယ်သူမှမရောက်နိုင်ဘူးအဲ့ဒါလို့လည်းယုံဖို့မဟုတ်ပါဘူးဖះမပို့ပဲရောက်မှာရှိပါတယ်ဖះလည်းခင်ဒါကြောင့်ဒီအရာတွေကိုပိုင်းခြားပြီးနားလည်တတ်ဖို့ကျွန်တော်ဆုတောင်းပေးပါတယ်အရောက်တိုင်းရဲ့ဝိညာဉ်တက်တာထဲမှာမြင်တတ်ဖို့မျက်စိကြားတတ်ဖို့နားရှင်းလင်းခြင်းရှိဖို့နှလုံးသားဟိုးပိုင်းခြားတတ်ဖို့နှုတ်ကပတ်တော်အရောက်တိုင်းကိုပေးပါဖားလက်တော်နဲ့အနံပါတယ်ကျေးဇူးတော်ချီးမွမ်းတယ်ကျန်တဲ့အသက်တာအားလုံးကျေးဇူးပြုပါမိအကြောင်းယေရှုနာမ၌ဆုတောင်းရင်းဆက်ကပ်ပါရယ်ဖာဗျာအာမင်အာမင်တော့ဖျားရှင်ကောင်းကြီးပြုပါစေ